မဟာရဥဒဝရသုကအာနာပါနကထာပိုင်းဟောလာရနောက်ဆုံးသရုဋ္ဌသတုဒ္ဓကဓမ္မအနုပါဒနာကိုဟောတယ်အာနာပါနပြုပြီးတော့ဓမ္မအနုပါဒနာဖြစ်တာကတော့အနည်းငယ်များတစ်စိတ်တည်းသာပါပဲအဲဒါဓမ္မအနုပါဒနာအကျေဒီလိုဆိုနားလည်ရအောင်လို့မဟာတိဌာနသုဘဓမ္မအနုပါဒနာအပိုင်းတွေကိုယူပြီးတော့ဟောတာနိဝရဏအပိုင်းဟောခဲ့ပြီးပြီအခုဟောနေတာကတော့ဥပါဒနဲ့ခန္ဓာ၅ပါးပိုင်းကြောက်ဥပါဒနဲ့ခန္ဓာ၅ပါးပိုင်းမှာလဲယုံဥပါဒနဲ့ခန္ဓာအကြောင်းကတော့ဟောခဲ့ပြီးသွားပြီကြားထဲမှာတော့ပြတ်သွားတယ်ဟိုသွားပြီးသွားရင်သွားကြရတယ်ပေါ်လာနေပြတ်သွားဒီကနေဟောဖို့လဲကြတာကတော့ယုတ်ဥပါရณะခန္ဓာမျိုးဝေဒနာဥပါရณะခန္ဓာရောက်ဆွဲလန်းသင်လွဲပါရဆွဲလန်းဆွဲလန်းတဲ့ဘောဥပါဒံဆိုရဲသင်လွဲပါရဆွဲလန်းတာနေပြာဥပါရံယုပ္ပါရณะခန္ဓာပိုင်းတော့သံပုတ်ပေးရတယ်။ကျင်လွဲပြီးတော့ဆွဲလာနာကဒိဋ္ဌိဥပါရံ။နိတ္တပါယာပြီးဆွဲလာနာကဒနာဥပါရံ။ဥပါရဏပါတိ။ကျင်လွဲပါယာဆွဲလာနာနေပြာဥပါရံငါငါဥစ္စာဆွဲနိုင်တာဥပါရณะခံ။ငါနေအပြင်ငါဥစ္စာနေအပြင်ငါအနေအချင်းဆွေးလာမယ်ဆိုတာရှင်လွဲပြီးဆွေးလာတာလေငါဥစ္စာအနေအချင်းဆွေးလာမယ်ဆိုတာနိတ္တပါရီဆွေးလာမယ်ဒနာဆွေးပဲဒိဋ္ဌိဆွေးတဲ့ဒနာဆွေးမျိုးပဲအဲဒီတော့ဒနာဒိဋ္ဌိနဲ့ဆွေးလာနိုင်တဲ့တရားတွေဥပါဒနဲ့ခံဟုနာဝီခေါ်ပြီးဘာတွေတော့ဆိုတော့ယုတ်ဝေပညာသင်္ခါရဝိညာဉ်ဤငါရံယုတ်ရဲ့ဝေဒနာရဲ့ပညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့အဲဒီ၅မျိုးသောတရားတွေပါပဲခန္ဓာ၅ပါးတရားတွေဒီခန္ဓာ၅ပါးကိုနှုတ်ပယ်ပြီးတော့ကြာလို့ရှိရင်လည်းဘာမှမရှိတော့ဘူးပုဂ္ဂိုလ်သတ္တဝါတွေသတိသဏ္ဍာန်မှာခန္ဓာ၅ပါးပဲရှိပါတယ်ယုတ်ကတဘောယုတ်ကတော့အခုသင်္ခေတတွေ့နေရတဲ့ယုတ်ထေဝုဒ္ဓကြီးဘောအကိုကြီးတို့လုံးကောင်းလုံးအသေးစရာချင်းခွဲလို့ရှိရင်နိဗ္ဗာန်ယုတ်တစ်ဆက်ပြပါရှိပါတယ်အဲ့ဒါတွေကိုဒီနေ့ကအဲဒီယုတ်ဥပါရณะခန္ဓာသမုဒ္ဒိဘေဒမကလတ္တယောပါရယောခွဲတော့ဒါတော့သုံးသပါရယောဥစ္စာသံဝေဝိရိတွေမပြောက်ခဲနဲ့သိညာတတ်ထားပြီးတော့ကြည့်ရမယ်နေရာတွေကဘုဟုတုဒ္ဒနေရာချင်းမှတ်သားထားတဲ့နေရာတွေပဲဒါတွေသိသမှာပြောရသေးကြကြည့်တဲ့အခါကျကိုယ်ကလည်းကြောနိုင်တယ်ကိုယ်ကမပြောတော့မြဲပြောလို့ရှိရင်အလွယ်တကူနဲ့နားလဲတယ်အဲဒီတော့ယုတ်ဥပါရณะခန္ဓာအကြောင်းတော့ယုတ်တစ်သက်နဲ့ဖြစ်ပါနိဗ္ဗာန်တော့ဖြစ်ပါဝိပဿနာရှိပေါင်းတဲ့ယုတ်လေးပြောခဲ့တယ်ဝေဒနာဆိုတာကတော့အကောင်းဆုံးတွေကိုခံစားမှုပဲပညာဆိုတာကပညာဆိုတာကတော့မှတ်သားမှုပဲသင်္ခါရဆိုတာကတော့လည်းပြုပြင်အားထုတ်မှုဝိညာဉ်ဆိုတာကစိတ်ပဲအဲဒီနာမ်ခန္ဓာ၄ပါးထဲမှာစိတ်ဝိညာဉ်ကိုပြောပြီးမှသိညာတွေပြောမှဘူးနားလဲဒါကြောင့်ကိုစိတ်ဝိညာဉ်ကစပြီးတော့ပြောရမယ်စိတ်ဝိညာဉ်ပြောပြီးကြံတဲ့ဝေဒနာပညာသင်္ခါရဆိုတာစိတ်နဲ့ရှင်တွဲပြီးတော့ဖြစ်တဲ့တရားတွေပဲစိတ်နားလဲလို့ရှိရင်အဲ့ဒါတွေနားလဲတော့တာပဲအဲကြောင့်ကလေးဝိညာဉ်နဲ့ခန္ဓာအကြောင်းဟောရမှာဝိညာဉ်နဲ့ခန္ဓာဝိညာဏစိတ်ကြတယ်မနောမာနတာသူ့နာမည်တွေကပါဠိလိုခေါ်ထားတယ်ဝိညာဏဝိညာဉ်ဆိုတာလဲစိတ်ပဲစိတ်တန်စိတ်ဆိုတာတော့သူပြောကြမလို့ဗမာတွေခေါ်တဲ့အမည်နဲ့ kait စိတ်တန်စိတ်ဆိုပြီးစိတ်တန်ဆိုတဲ့ပါဠိကိုစိတ်ဆိုပြီးတော့လိုရဲ့မာရာပြန်တော့ဗမာစကားဖြစ်နေပါဘူးမနောနှလုံးလိုစိတ်တို့မနောတဲ့စိတ်ပဲမာနတာနဲ့စိတ်ပဲအာယုံကိုသိရတဲ့သဘောပဲမြင်ပြီးတော့အာယုံသိရဲ့
ကြားပြီးတော့သိတယ်နားပြီးတော့သိတယ်အရာသာစားပြီးတော့သိတယ်အတွေ့အထိတွေတွေ့ထိပြီးတော့သိတယ်စိတ်ကိုစဉ်းစားကြံစည်ပြီးတော့သိတယ်အသိ6မျိုးဝိညာဉ်6မျိုးပဲသကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ဇီမဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်တော့အဲဒီလိုဝိညာဉ်6မျိုးရှိပါတယ်အဲ့ဒါတွေကိုသိရမှာဣတိဝိညာဏဣတိဝိညာဏသာသမှုရောဣတိဝိညာဏသာခြင်းကမောဣတိဣတိကဝိညာဏအာယုံကိုသိတတ်တဲ့စိတ်ဝိညာဉ်ပဲဒီဒီဥစ္စာလာသိရမှာစိတ်ကယုံနာလေးတွေလိုက်ပြီးကျွမှတ်နေစိတ်ကယုံနာလေးရဲ့သဘောတရားသဘာဝလက္ခဏာရှင်းဥစ္စာသိသဘာဝလက္ခဏာဆိုသဘောတရားပဲယုတ်ကျူမီတကယုတ်ရဲ့သဘောတရားပထဝီကျူမီရင်ပထဝီရဲ့သဘောတရားပထဝီရဲ့သဘောတရားပါအောင်ဆိုခေမာသာဇာနာသာနိညာသာချွန်ညက်တာအဲ့ဒါပဲကိုယ်တွေ့ကြည့်မှတ်တဲ့ကခေမာဇာနာတဲ့သဘောနိညာတဲ့သဘောချွန်ညက်တဲ့သဘောလေးတွေတွေ့ရရင်လားပထဝီတွေ့နေလားဘူရာအေးသာနှွေးတာလေးတွေတွေ့နေရင်ဒေသောတွေ့နေလားပဲတောင်းတာတင်းတာလှုပ်ရှားတာတွေ့နေလို့ချင်းဝါရော့တွေ့နေလားပဲအခုဝေရသနဲ့ထိုင်နေထားတယ်သွားတယ်လာတယ်စသည်ဖြင့်မှတ်တဲ့အခါမှာတောင်းတဲ့သဘောတင်းတဲ့သဘောလှုပ်ရှားတဲ့သဘောလေးတွေပြည်ရ။အဲဝါယောဓာတ်ဒီပဲသဘာဝလက္ခဏာတွေ။ထောင်းနေပိန်နေမှတ်တဲ့အခါဗိုက်ထဲကနေပြီးတောင်းတဲ့သဘောတင်းတဲ့သဘောလှုပ်ရှားတဲ့သဘောတွေတွေ့နေတယ်။အဲဒါဒီဝါယောဓာတ်ဒီပဲနာရီပြုနေရတာပဲအများဆုံးပြုရ။နောက်ပြီးတော့သို့ထိုင်းတဲ့သဘောဖွဲ့စည်းတဲ့ဘောဖွဲ့တွယ်နေတဲ့ဘောလုံးထဲတဲ့ဘောအဲ့ဒါတွေ့ရလို့ရှိရင်ဒါကအာဘောဓာသဘာဝလေးတွေတွေ့နေမြင်တဲ့အခါကလာမြင်တယ်မှရင်မြင်ရတဲ့အဆင့်တွေ့ရတယ်ကြားတဲ့အခါကြားတယ်မှလို့ရှိရင်ကြားတယ်အတန်လေးကြားတယ်ဘောလေးတွေတွေ့တာအဲ့ဒီလိုသူ့သဘာဝလေးတွေသိသွားတော့သဘာဝလက္ခဏာကိုသိတာသိနိုင်တရားမှတဲ့အခါကျတော့လဲသိဘူးတယ်စဉ်းစားတယ်ကြားစီတယ်စိတ်ကလေးဒီတိုင်းဒီတိုင်းမှစိတ်ကလေးကအာယုံစီရောက်တော့သွားတဲ့သဘောအာယုံမသိတဲ့သဘောလေးဖြစ်ကြတယ်။အာယုံစီကိုပြည့်ပြည့်ပြီးတော့ဖားနေတယ်လို့ပဲစိတ်ကလေးက။ဖောင်းနေပင်ရမှလို့ရှိရင်လည်းဖောင်းရသည်ကိုစိတ်ကလေးရောက်သွားတယ်ပင်ရသည်စိတ်ကလေးရောက်သွားတယ်။ဖောင်းနေတော့ပင်နေသဘောလေးစီကိုစိတ်ကလေးကတ်တတ်ပြီးရောက်ရောက်ပြီးသိပြီးသွားတဲ့သဘောလေးတွေ။စိတ်ဝိညာဉ်ပဲမြင်နေကြတယ်ဆိုရမှလည်းမြင်ပြီးသားကြားပြီးသားအဲ့ဒါလေးကစိတ်ဝိညာဉ်လေးတွေ။အဲဒီဒီကဝိညာဏအာယုံကိုသိရသောစိတ်ဝိညာဉ်ဒီလားစိတ်ဝိညာဉ်လားအာယုံသိတဲ့သဘောလားငါမဟုတ်သူမဟုတ်ယောက်ျားမဟုတ်မိန်းမမဟုတ်ပုဂ္ဂိုလ်သတ္တဝါမဟုတ်အသက်ရှင်နေတဲ့အကောင်မဟုတ်အာယုံသိတဲ့သဘောများတာဟုတ်ပြီဒီမှာရင်ဒီလိုသဘောကြတယ်သူကသာမကသာပုဂ္ဂိုလ်တွေဘုံမမရှိခင်မှတ်ခင်ပုဂ္ဂိုလ်တွေကတော့စိတ်ကူးကြံစည်နေတာတွေသိနေတာတွေကငါပဲလို့ထင်နေတယ်ဒီကုသနာကြစီနေရင်လည်းငါပဲမြင်ရင်လည်းငါကမြင်နေကြရင်လည်းငါကြားရတဲ့စရင်ပြီးတာတွေကိုသမျှငါလိုအောင်မင်းပြီးရစိတ်ကိုငါထင်ကိုယ်တဏ္ဏငါပြီးတဲ့သဘောကိုငါထင်တော့ဒုညတဏ္ဏငါပြီးတဲ့သဘောတွေလည်းသူ့ဘောမိမာတို့ယောက်ျားတို့စသည်ဖြင့်ဒီလိုအစွဲလာနေဖြစ်တော့တာပဲအသက်ရှင်နေတဲ့အကောင်းနေရခြင်းပဲချင်းချင်းစွဲလာငဲပါလေဗျာတို့လည်းသမာဓိညာအားကောင်းလာပြီဆိုတဲ့အခါတော့မှတ်တိုင်းမှတိုင်းအာရုံစီရောက်သွားတဲ့သဘောလေးတွေသင်ရတွေ့ရတယ်။ဖောင်းနေ၊ပိန်နေ၊ထိုင်နေ၊တိရမှနေ။ဒီကူကဟိုရောက်ကြည့်ရောက်သွား။ရောက်သွားတဲ့စိတ်ကလေးမှလိုက်တော့ဒီစိတ်ကလေးကအပြည့်ပြည့်တော့အာယုံကိုယူရတဲ့သဘော၊အာယုံသိရတဲ့သဘောလေးပဲ။ဒီလိုသိရတယ်။မြင်နေကြတယ်မှတ်တဲ့အခါလဲရခါရခါအာရုံစီရောက်သွားတဲ့သဘော၊အာယုံသိရတဲ့သဘောကနေရတယ်သင်ကြား။ကြားတာကပုံပြီးသင်ကြားတာသူကြားတယ်ကြားတယ်ဟောင်းအပန်လေးကိုဖမ်းဖမ်းယူတဲ့သဘောသင်ကြား။ဖောင်းတယ်ပိန်နေမှနေရင်လည်းသမာဓိညာအားကောင်းတဲ့အခါကျတော့ဖောင်းတဲ့သဘောပိန်တဲ့သဘောလေးတွေကိုသိပြီးသွားတဲ့စိတ်ဝိညာဉ်လေးသင်ကြားတယ်။အဲ့ဒါအာယုံသိတဲ့သဘောပဲ။ပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးအသက်ရှင်နေတဲ့အကောင်းကလေးမဟုတ်ဘူးတို့ရင်တော့ကပုဂ္ဂိုလ်သတ္တဝါအသက်ရှင်နေတဲ့အကောင်းကလေးရဲ့လိုအောင်းမိတယ်မဟုတ်ဘူး။သာအာယုံသိရတဲ့သဘောလေးပဲဣတိဣတိကဝိညာဏစိတ်ဝိညာဉ်ဒီရွေးမှန်ရင်ဒီလိုသဘောကျ
ဣတိဣတိကဝိညာဏတာစိတ်ဝိညာဉ်တမှုရောဖြစ်ခြင်းဒီဣတိဣတိကဝိညာဏတာစိတ်ဝိညာဉ်ဤအထင်ကမောချုပ်ခြင်းဒီဣတိလိုပဇာနာတိပြီးတော့အဲဒါကဝိညာဉ်ဖြစ်တာပဲအောင်တယ်ဗိညာမနဲ့သိကလေးချထွက်သွားထွက်သွားပြီးတာပေါ့ဖြစ်ပေါ်လာတာလေဒီမှားလိုက်တော့ပျောက်သွားမရှိပြန်အောင်မရှိတာပျောက်သွားတာလေဒီအစနဲ့အဆုံးနဲ့ပဲစိတ်လေးပြတိုင်းပြတိုင်းစိတ်ကူးလေးပေါ်လာလို့ရှိရင်မှားလိုက်ရင်ပေါ်လာတာလည်းဒီရဲ့ဆုံးသွားတာလည်းဒီပဲအဲတော့အစနဲ့အဆုံးနဲ့ဒီမှာပြည့်ဒီမှာပြည့်သွားတာပဲဖြစ်ပေါ်လာတာကသမှုတွေရပြည့်သွားတာကအသင်္ကမအပြည့်ပြည့်ပဲဒါကမှရင်တည်းရိုက်ပြီးတာနိဗ္ဗာန်လက္ခဏာဝိပရိနာမလက္ခဏာဒါမှန်နေရင်တည်းရဲ့သင်္ချာတွေ့ရတဲ့အဖြစ်အပျက်အဲဒီလိုအဖြစ်ပြပြီးတော့သင်ញင်ပြီးတော့လည်းပြီးတာလေဖြစ်စရာအကြောင်းရှိလို့ဖြစ်တာပဲဖြစ်စရာအကြောင်းမရှိရင်မဖြစ်ဘူးဖြစ်စရာအကြောင်းဆိုတာဘာလို့ဝိသဒနာဥပါရံကံပြီးတော့မိယာယုံအာယုံဒါလေးတွေရှိလို့ဖြစ်တာဒီဘဝကအဝိဇ္ဇာတနာဥပါရံကံနေမရှိခဲ့လို့ရှိရင်ဘုရားပြည့်စုံကစပြီးတော့ပြည့်စုံစိတ်ကလည်းမဖြစ်နိုင်ခဲ့ဘူး။အခုဘုရားယုံနာနေဘာမှကိုမဖြစ်နိုင်ဘူး။အဲတော့ခြေဘုရားကသစ္စာလေးပါးအမှန်တိုင်းမသိခဲ့တဲ့ဝိဇ္ဇာမကင်းသေးလို့တနာမကင်းသေးလို့ဥပါရံကဆွဲလန်းခဲ့လို့ကံတစ်ခုခုပြုခဲ့တဲ့အဲဒီကံကယူပြီးလို့ဘုရားပြစ်လာတာကိုအဲဒါခြေကစီကြောင်းကြည့်ခဲ့လို့ယခုပြရတယ်။ယခုပြစ္ဆုတ်ပါမှလည်းမြင်စရာရှိလို့မျက်စိရှိလို့မြင်ရတယ်မြင်မှုလည်းရှိရမြင်စရာအသင်းမရှိရင်မမြင်နိုင်ဘူးဒီလည်းနဲ့မျက်စိမရှိရင်လည်းမမြင်နိုင်ဘူးသို့သူရာစရာတန်ရှိလို့နားကလည်းရှိလို့ကြားရတယ်နံစရာနားရှိလို့နှာခေါင်းကလည်းရှိလို့နားရတယ်စားစရာရတာကလည်းရှိလို့လျှာလည်းရှိလို့ရလာလို့သိရတယ်တွေးကြည့်စရာအစိုးကောင်တွေးကြည့်ရလဲရှိတော့ဒီရာကိုယုတ်ကလည်းရှိတော့သိပြီးရတယ်ကိုကြီးတကိုယ်လုံးသုံးမို့နှလုံးယုတ်ပေါ့ကိုကြီးတကိုယ်လုံးသံဃာအားဖြင့်တော့ယောဂီပုဂ္ဂိုလ်ကတော့သိပြီးကြရသိဖို့ဖြစ်ပါတယ်ဟောသာပိတန်းကဆိုရတာလည်းနှလုံးယုတ်ပေါ့ပါလို့အဲဒီကိုကြီးကလည်းရှိတော့ဒီကိုကြီးမိပြီးတော့ဒီစိတ်ကူးလေးဖြစ်နေတာပဲပြီးတော့ရှင်းရှင်းသောစိတ်ကူးကြောင့်နောက်နောက်သောစိတ်ကူးတွေဖြစ်တယ်ဒီကစိတ်ကူးဒီကစိတ်ထဲဆွဲထားတဲ့စိတ်ကူးတွေဖြစ်ရင်နောက်ထပ်တာတွေပေါ်နေစိတ်ကူးရှိတော့နောက်စိတ်ကူးတွေဖြစ်ရတယ်အဲသူအကြောင်းရှိတော့သူအကျိုးလေးတွေဖြစ်နေတာပဲသူအကြောင်းမရှိခဲ့လို့ဒီအကျိုးလေးတွေစိတ်ကူးတွေမဖြစ်နိုင်ဘူးအဲဒါကတော့သိမြင်ပြီးတော့ပြီးတာအဲဒီလိုသိတာဝိညာဉ်နဲ့ခန္ဓာရဲ့ဥရိယဗယအပြည့်ပြည့်ကိုသိရတဲ့ဒါပြီးလို့လိုပါတယ်အဲ့ဒါပြီးမှအနိစ္စဒုက္ခအနတ္တသဘောတွေပဲမင်းနေနေပြီးပါတယ်အဲ့ဒီတဲ့ကျုပ်စွာသဘာဝလက္ခဏာကိုသိရတယ်သဘာဝလက္ခဏာကိုသိမှသင်္ကတလက္ခဏာသိပြီးတယ်သဘာဝသူပင်ကိုရင်းသဘောလေးတွေကိုသိမှအဲ့ဒါလေးတွေသိမှသဘာဝလက္ခဏာလေးရဲ့အစအလယ်အဆုံးမေးခြင်းသာဖြစ်ပေါ်လာတာလည်းဒီရဲ့သုံးသွားတာလည်းဒီရဲ့မဆုံးမပြောက်သေးခင်တော်တန်တော့ဒီနေတာပေါ့အဲဒီလည်းပိုင်းလည်းရှိတယ်အထူးအားဖြင့်တော့ဘယောက်ကဘယောက်ဒုက္ခသာပုဂ္ဂိုလ်တွေမှာအယုန်နမိတ်တွေထင်လာတယ်ဆိုတော့တမာရီကောင်းတာလည်းကမှထင်ပါတယ်တမာရီမကောင်းရင်လည်းမထင်သေးဘူးတမာရီမကောင်းတဲ့ပုဂ္ဂိုလ်အာနုဝိတ္တိရှင်ရင်တော့မရအောင်အာနုဝိတ္တိထင်လာလို့ရှိရင်အဲ့ဒါမြင်တဲ့နေရာမထင်ရင်မြင်တယ်မှရုပ်တရားမပြောက်ဘူးတပြေးပြေးသေးသေးနှင်းကြောက်သွားအဲတော့အစကြည့်ရဲ့အဆုံးကြည့်ရဲ့လေပိုင်းနဲ့တော်တော်ကြာကြာကြည့်နေတယ်ကိုယ်ရန်ဝေဒနာတစ်ခုခုပေါ်လာတဲ့ဒုက္ခဝေဒနာဆိုတာလည်းပဲဒါသမာဓိလေးတော်တော်ကောင်းမှပဲပေါ်လာတယ်အဲဟိုပေးထိုင်နေလို့ညောင်းတာပူတာကတော့သမာဓိကြောင့်မဟုတ်ဘူးလားတော့ပေးထိုင်လို့ကြာလို့ဖြစ်တာအဲအဲ့ဒီလိုမကြာဘဲနဲ့ပဲဝေဒနာသင်တော့တဲ့သမာဓိညာရောက်လာတဲ့အခါကျတော့ဝေဒနာကဆိုတော့ခဏလေးဆိုငင်းသေးပြီးသင်္ခါကြတော့မှိုင်းလို့သူကပေါ်လာတဲ့ဝေဒနာအဲဒီဝေဒနာမှအကျုပ်ပုဂ္ဂိုလ်တော်တော်လုံးလုံးကြည့်ရဖြစ်တာဆိုပုဂ္ဂိုလ်လည်းနည်းနည်းပါ
အဲဒီမှာဝေဒနာကိုနားရဲဆိုလို့ရှိရင်နားတဲ့နေရာလေးစိုက်ပြီးနားရဲနားရဲမှယူပြတော့တာမဟုတ်ဘူး။ဒီဒီမျိုးယောပြီးတော့ပြင်းပြင်းလေးဖြစ်ပြီးတော့ကြောက်သွားတယ်။အဲဒီတော့အစကြည့်တဲ့အဆုံးကြည့်တဲ့အဲဘိုင်းလေးကြည့်။သင်္ကတာလက္ခဏာပေါ်တယ်။သင်္ခါရတရားတို့သင်္ကတာလက္ခဏာဆိုတော့၃ပါးရဲ့ဒီနိမန်နေလေးကိုသင်္ကတာလက္ခဏာနဲ့သင်္ကတာတရားရဲ့လက္ခဏာ၃ပါးဥပါရပညာရည်ဝေယောပညာရည်ပညာထတာပညာရည်ဥပါရောသိချင်းလည်းပဲသိကြတယ်ဟောတာကလေသိဝေယောသိချင်းကြောက်ချင်းနဲ့ပညာထတာသိချင်းပြချင်းမှတဘာတော်ချင်းရအားဖြင့်ပြီးနေတာလေးလည်းရှိတာပဲလေပဲမျိုးတော့အဲ့တော့အစလည်းအဆုံးမျိုးပါပဲအဲ့ဒီအစလည်းအဆုံးငကတာတရားနဲ့ငကတာတရားတွေမှာအစလည်းအဆုံးကြီးအစရှိရဲအဆုံးရှိရဲအလယ်ပိုင်းလည်းရှိရဲဆိုတာသင်္ကတာတရားပဲသင်္ကတာနဲ့သင်္ခါရနဲ့ဆိုတာအတူတူပဲအဲဒါဝိပဿနာရှိရတဲ့တရားတွေကြီးရဲ့ပဲဒါကြီးအဲဒါသဘာဝကိုရှိမှသင်္ကတာလက္ခဏာရှင်ကြီးဖြစ်ပေါ်ပဲဖြစ်ပေါ်ရဲ့သဘောလေးရှိဆိုတော့သင်္ကတာတရားသင်္ကတာလက္ခဏာအစလည်းဆုံးမှုပေါ်လာသင်္ကတာလက္ခဏာရှင်မှဗာမျက်လက္ခဏာကိုမြည်ပြီးဗာမျက်လက္ခဏာဆိုတာကတော့နိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဖြစ်ပေါ်ပြီးကြောက်တာလည်းမမြဲဘူးဆိုတဲ့လက္ခဏာသူကြည့်ကြည့်နေသင်ရဲ့ပဲသူရဲ့မှုကနှိမ့်ဆက်နေတာနှိမ့်ဆက်နေလို့မကောင်းတဲ့တရားပဲဒီနာကဒုက္ခလက္ခဏာသူသဘောနဲ့သူဟာသူဖြစ်ပြနေတဲ့တရားပဲအဆုံးမရတဲ့တရားပဲအနတ္တလက္ခဏာအဲဒီလက္ခဏာကြီးပေါ်တယ်အဲဒီလက္ခဏာ၃ပါးလုံးပြင်မှာဝိပဿနာညာဖြစ်ဖြစ်ပြီးဝိပဿနာညာဖြစ်ဖြစ်မှာအရိယာမညာပညာဆိုတာဖြစ်တာအဲ့တော့ကျေဥစွာကဘာလုံးနေလဲသဘာဝလက္ခဏာပြောသဘာဝလက္ခဏာပြောသဘာဝတရားတွေစိတ်ဆိုလို့ရှိရင်ဒီမှာကြားနေတာပြတာစိတ်ရေတွက်နေပြထားတယ်စိတ်ဖြစ်တဲ့ဘုဟုရှိတယ်တခုယုတ်ကိုယ်တယ်ဆိုတခုယော့ယုတ်ဆိုတာယော့စိတ်တခုယုတ်ကိုယ်တယ်ဆိုတာလို့ဆိုတာယုတ်ကိုယ်တယ်ဒီကယုတ်မဟုတ်ဘူးဒီယုတ်ကယုတ်တယ်ယော့တယ်ရပ်ပနဲ့နဲ့သဗ္ဗံနဲ့ကြီးရတယ်ရပါတယ်တောင်းမြေတတ်တဲ့ကြီးရတဲ့ယုတ်ညကောင်းတဲ့ပတ်တဲ့ကြီးရတဲ့ယုတ်ကူကစိတ်တခုယုတ်စိတ်တခုယုတ်လျော့နေတဲ့90ကြီးရဲ့90ရန်တခုယော့တယ်ဆိုတော့39ဘောတယ်ဆိုတော့39စိတ်39ဘောကြီးရဲ့အဲဒီစိတ်39ဘောထဲမှာတခုကတော့လောကုတ္တရာရှိတယ်တခုကတော့ဝိပဿနာမရှိပါဘူးဝိညာဉ်ဥပါဒနဲ့ခန္ဓာနဲ့မပါဘူးကဝိညာဉ်နဲ့ခန္ဓာတော့ဟုတ်တယ်ဥပါဒံကြီးဆွဲလာရင်ဥပါဒါနဲ့သွဲနိုင်တဲ့တရားမဟုတ်ငါးငါးဥစ္စာသွဲနိုင်တာဥပါဒါနဲ့ထားတယ်ငါးငါးဥစ္စာတရားဖြင့်သွဲနိုင်တဲ့တရားမဟုတ်ဘူးလောကုတ္တရာတရားကိုလောကုတ္တရာတရားအရိယသဏ္ဍာန်မှာဖြစ်တယ်အရိယကလည်းပဲဒီတရားတွေကိုလောကုတ္တရာတရားတွေငါပဲငါဥစ္စာပဲလို့အထင်သွဲပြီးတော့ဒိဋ္ဌိဆိုတာရှိကုန်ပြီအထင်နဲ့မသွဲနိုင်ဘူး။ပါရတဲ့ဒနာနဲ့လည်းမသွဲနိုင်ဘူး။ဒါကြောင့်လောကုတ္တရာတရားတွေကတော့ဒနာဥပါဒါအသွဲလန်းတရားတွေအသွဲလန်းရမဟုတ်လို့ဥပါဒါနဲ့ခန္ဓာမဟုတ်ဘူး။ဒါကြတဲ့ဝိပဿနာနဲ့မရှိပါဘူးရှိလို့လည်းမရှိဘူး။ဝိပဿနာကြည့်ရတဲ့တရားလောကီဌာနတရားတွေ။ဒါကြောင့်ဒီလောကီဌာနထဲမှာစိတ်ဝင်နေဌာနကဒီ70နဲ့တပါးကြည့်တယ်။အဲဒီ70တပါးကလေးဒီမှာစိတ်တရုပ်တွေကြည့်ရတာလေ။ဒါလေးကအခြေခံနေပေါ့။တရားထုတ်ရတော့ဒါလေးစဉ်းစားနေပေါ့ရတော့မလိုပါဘူး။ဒါလေးပြောရရမယ်ဟောရရမယ်ဒီလိုတော့မဟုတ်ပါဘူး။ဒါအတင်းသားမှပြောရတယ်ကတော့။ဒါပဲမလို့ဘုရားကြီးသာပြောတယ်မှတ်သားရအောင်လို့ဒီရောတာဒီလိုပဲကိုယ်ပိုင်ဉာဏ်နဲ့မသိနိုင်တာလေးတွေဒီရားထုတ်တဲ့ကလာပြည့်တော့လဲအမှန်စပြီးတော့သိနိုင်အောင်ဒါလေးတွေကိုဟောရတာကျေဥစွာဆိုအဲ့ဒီစိတ်တွေပြည့်စင်ကစပြီးတော့ကြည့်ရတယ်ငါဟောနေရပါလေခဏခဏဟောနေရဒါပေမဲ့လို့အဘိဓမ္မာလေးလာထားတဲ့ပုဂ္ဂိုလ်တွေမဟုတ်လို့ရှိရင်မမှီရဲတယ်သူကအဘိဓမ္မာလေးလာထားတဲ့ပုဂ္ဂိုလ်တွေတော့မမှီပါမှာပါတခါတော့ကြားရလို့ဒီမမှီပါမှာအဲဒီရဒီဥစ္စာစိတ်ဖြစ်စင်တာစပြီးစိတ်ဖြစ်စင်လေးရယူကြည့်ယောဂီပုဂ္ဂိုလ်မှာဖြစ်စင်တာယူကြည့်စိတ်တရုပ်ကတော့နောက်မှအဲဒီဖြစ်စင်ထဲမှာအစိတ်စိတ်ယူကြည့်လေးတွေနောက်ကထုတ်ကြတယ်စိတ်တွေကဘယ်လိုဖြစ်နေလဲဆိုတော့ဘဝအစတည်းကဘဝင်ပရိသေဆိုတယ်ဘဝင်သိနေတူတူပဲအစဆုံးမဟုတ်ဘူးပရိသေလို့ခေါ်တာဘဝင်နဲ့တူတူပဲဘဝင်ကစပြီးတော့ဖြစ်တယ်ဝင်သားစပြီးတော့ဖြစ်လာတော့နောက်
ဉာဏ်လိုက်ကြားလိုက်စသည်ဖြင့်ဝိသိစိတ်တွေဖြစ်တယ်။အဲဒီဝိသိစိတ်ဖြစ်ဖို့ရာကျေဥ်စွာသင်မြင်တာစလာ။ပြီးတော့မှမြင်နေကြားတယ်ဖြစ်လာ။ပြီးတော့မှအဲဒီအာယုံကိုလက်ခံမှသာတာ။အဲဒါကိုပြန်စဉ်းစား။စဉ်းစားပြီးတော့အကောင်းမကောင်းသုံးပြတယ်။သုံးပြပြီးတော့မှအဲဒီကောင်းသောသောမကောင်းသောသောတွေမှာပြစ်တာကို။သောပြစ်ပြီးတော့အာမရလို့သိခုနောက်ကလိုက်ပြီးတော့သိကလေးနှစ်ခုပြစ်တာတရားယုံ။အဲဟိုရိုးရိုးကျိုးစစ်ကျင်တဲ့ဥစ္စာကဝိသုခာကအနကောင်းနေတယ်ဒါပေမဲ့သူတို့လေးပဲ၃ဘတ်၄ဘတ်ပေါ်လေးကုန်လို့အဲ၅တော်ရမှာဝိသုကြနေတယ်တော့၆တော်ရကုန်လို့ဆို၅ဘုတ်ရှိတယ်၅ဘုတ်နဲ့ဒါသိစဉ်နေပြည့်နေပုံဆိုတာတော်တော်ခိုင်ခိုင်ရင်လုံးကိုနားလည်နိုင်ပါလေဒီသိစဉ်ကြီးတွေရှိသေးတာပေါ်လေးကမှဒါရယူကြည့်အောင်မရောက်တဲ့ဝိသုရောသောမကြတဲ့ဝိသုတော်ပါဒါရီရတဲ့ရှင်ရဲ့အဲ့ဒါတွေကတော့စိတ်ရင်းကြီးပါဘူးဘလို့မှမှမင်းတို့တော့ကြည့်ပါလေ။ဒါရီနာလိစဆိုတာဘဝင်သင်ခြင်းဉာဏ်ပြီးလင်သို့ပြင်းလက်ခံတော်ဘဝင်သင်ခြင်းဉာဏ်ပြီးလင်သောတိံလက္ခဏောဘဝင်သင်ခြင်းမြင်ပြီးလင်သောတိံလက္ခဏောသို့အဲ့ဒီဖြစ်ကြတဲ့ကမရေရေစိတ်ဆိုတာဘဝင်စိတ်နဲ့အတူတူပါပဲဓမ္မဆုံးကျင်ကုသိုလ်အတူဆိုလို့ရှိရင်ကုသိုလ်ကြီးပြောပေါ်လေဌာနကုသိုလ်လားသီလကုသိုလ်လားဘာဝနာကုသိုလ်လားအဲ့ဒါတော့မပြောနိုင်ဘူးလားအဲ့ဒါတခုခုရောက်ပဲဓမ္မပုဂ္ဂိုလ်ပြောနေမြတ်စွာဘုရားဘုရားအလောင်းတော်ပရိသေစိတ်ကိုပဲဘယ်ကုသိုလ်ကြောင့်ဖြစ်တယ်လို့ဆိုတာကျမ်းဂန်နေတိုက်ရိုက်မပြောနိုင်ဘူးမပြောနိုင်ဘူးအဲ့ဒါသောမနာသာသာကိုဖြစ်တဲ့ဥပေက္ခသာကိုဖြစ်တဲ့လို့သက္ကရာရီကျမ်းစာရီကိုပဲငင်းကုန်ပြင်းတာနော်။ဒါကတော့ကိုပြောနိုင်ကောင်းတဲ့တရားမဟုတ်ဘူးလား။တရားများမှသိနေမယ်။ယန္တာလည်းပြီးကိုဖေးရမှာလေ။ယန္တာဗာမညာယန္တာဆိုရင်ဖေးရမှာ။ဒီလိုကယန္တာတော့ပြီးကိုတော့သိနေမှာလေ။ဒီကတဲမလို့ပါဘူး။အဲမြတ်စွာတရားများမှသိနေလို့။ဒီဘဝတစ်ခုကဒီကကဖြစ်သေးဒီငါဒီဒီတော့ဘောင်းမြောက်တော့ကြည့်ပြီပေါ့ဘောင်းမြောက်တော့ကြည့်ပြီအဲဒီတော့ဘွားကပြီးခဲ့တဲ့ဌာနကုသိုလ်သုံးဖို့ဒီလကုသိုလ်သုံးဖို့ဘာဝနာကုသိုလ်ဖြစ်နေတဲ့ပဲဌာနဒီလဘာဝနာရင်းတွန်းနေတဲ့ဒီကိုသူကြီးကြောင့်နဲ့ဖြစ်မှာပဲတစ်သက်သမန်ဒီကိုသူကြီးကြောင့်ယခုဘဝလူဘဝမှာပြည့်တဲ့စိတ်လေးကျေဥစွာဖြစ်လာတယ်အမိဝါနဲ့မှာပြည့်တဲ့စိတ်လေးဖြစ်အဲတော့နောက်နာကြရင်ပါးရိတ်ကြည့်ကြတဲ့နေရာမှာအရင်ပါပါတယ်အရင်မှာဝိဘက်စိတ်ဖြစ်ပြီးဆိုတာကတခုခုပဲဝိဘက်စိတ်ဖြစ်ကြတာတခုခုနဲ့ပြည့်ပြည့်ပြည့်အစားဆုံးဖြစ်လို့သူပြည့်ပြည့်လို့ခေါ်တယ်ဈေးဘဝနဲ့ဆက်ဆက်ဖြစ်လို့သူပြိတ္တနေလို့နာမည်ပေးတယ်အဲဒီစိတ်ကလည်းဥပတိတယ်ခဏလေးပါပဲပြည့်သွားတယ်ပြည့်ပြီးသူပဲသူနဲ့အမျိုးသူပဲဆက်ပြီးတော့ပြည့်တာဟိုကုလိုရောက်မယ်ပြည့်လိုက်တဲ့ခဲအချိန်မတည်ရင်ဈေးရင်ပြည့်နေတယ်လို့ပဲအဲဒီကုသိုလ်ကြောင့်ပဲဆက်တာဆက်တာဒီစိတ်တွေတခါတခါပြည့်တခါပြည့်လိုက်ပြည့်သွားလဲနောက်တခါပြည့်လိုက်ပြည့်သွားလဲနောက်တခါပြည့်လိုက်ပြည့်သွားလဲပြီးတော့ဆက်ဆက်ပြည့်အဲဒီတွေကနေပြီးတော့ဒီမှာပြည့်ပြည့်ခဏတုန်းကတော့မနောရောရကစိတ်ကူးပါရင်ပြည့်တယ်မျက်စိရောကနားရောကမကြည့်ရဘူးအဲဒီမှာအဲစိတ်ကူးဝိဓိကရင်ပြည့်တယ်အဲဒါနောက်ကြီးပြင်းလာတဲ့ခါကာလကျတော့မြညာကလည်းစဖြစ်တယ်ကြားကလည်းစပြောလုံးပြူလာတော့အကမ်းမှမရှိပါဘူးအကြောင်းအားလည်းဆိုတာပြည့်နေခုမြညာကဒေသနာဆင်ရခြင်းမြညာစပြီးတော့ကြားတယ်မြင်တော့မယ်ဆိုလို့ရှိရင်ဘဝင်းလေးဘဝင်းဆိုတာရှိဘွားကဒီကံကြီးတုန်းကစွဲခဲ့တဲ့အာယုံလေးအာယုံပြုတ်ပြီးတော့ပြည့်နေဒီကံကြီးကစွဲလာတယ်ကိုပြုတ်ထားတဲ့ကုလကံလေးဖြစ်ဖြစ်အဲဒီကံပြုတ်ခြင်းကအာယုံနမိတ်တွေပေါ်နေဒါနာဆိုရင်သူပဲတန်းခဲ့တဲ့ဝိသုဒ္ဓိရှိသူကပုဂ္ဂိုလ်ဉာဏ်ဌာန
သောက်ပြီးတော့မန္တတေဘာတွေဘာတွေရှိမှာပေါ့အဲဒီလိုအာယုန်နမိတ်တွေကိုကာမနမိတ်ကိုပြုထားတဲ့ကုသိုလ်ကံဖြစ်စေကုသိုလ်ကံအာယုန်နမိတ်ကာမနမိတ်ဖြစ်စေအဲဒီကံရင်းစွမ်းကြောင့်အခုဘဝဖြစ်ရမယ်အခြေအနေမိဘတို့မိဘနေထိုင်ရာဌာနတို့ဘာတို့အလူအစာတွေကိုနိမ့်မဲ့တို့မြင်လာခဲ့တယ်လို့ဒီကံကြီးကအဲ့ဒီအာယုန်၃မျိုးကာမန်ကာယကာမန်နမိတ်ရဲ့ဒိဋ္ဌိနမိတ်ရဲ့၃မျိုးတို့မျိုးမျိုးကိုနောက်ဆုံးဆွဲလန်းခဲ့အဲ့ဒီဆွဲလန်းခဲ့တဲ့အာယုန်လေးကိုမရေတဲ့စိတ်ကလည်းအဲ့ဒီအာယုန်အာယုန်ပြုပြီးပြတာပဲနောက်ဘဝနေဆိုလည်းပဲတစ်သက်လုံးဆက်ကဆက်ကပြည့်နေတာဒီစိတ်ပဲဒီအာယုန်ပဲဆွဲပြီးတော့အချင်းမပြေပဲနဲ့ဆက်ကဆက်ကပြည့်နေကုသိုလ်ကအားကောင်းရင်အားကောင်းတော့ကြာချေစွာဖြစ်တယ်ဉာဏ်များပြလိုက်တော့လက်တန်သွမ်းတော့လက်ကအဟုန်ပြင်းတော့ပြေးတယ်လို့ပဲလေးပြလိုက်ရင်လည်းအဲဒီလေးကလေးသာတို့ညတို့ဟာအဟုန်ပြင်းတော့ပြေးတယ်လို့ပဲဉာဏ်တို့အမြောက်တို့ဒါတွေပြလိုက်လို့ရှိရင်လည်းအဟုန်ပြင်းတော့ပြေးအခုဒုံညာနေပါရင်များရှိတယ်အဟုန်ပြင်းတော့သူကပြေးအဲ့လိုပဲဒါအဟုန်ပြင်းတော့ဒါကအသွမ်းရှိတယ်လို့ဆက်ကဆက်ကဖြစ်တယ်အဲကြိုကံအားနေတော့လည်းပဲအနာပိုင်းတော့ပေါ့ကျိုးလဲရပိုင်းတော့ကျိုးလဲလာပိုင်းတော့ကျိုးလဲနှစ်ပိုင်းတော့အနည်းနည်းနဲ့စားပြီးတော့ကြာစီတာဒီကြီးသေးသွားတော့ကျိုးလဲပဲအင်း10နှစ်20 30 40 50 60 70 80ခုကလာဆိုရင်ဘယ်လောက်ပေါ့လူကကောင်းရင်လည်း90 100 100ရောအဲ့တန်းကြီးတဲ့ခါတုန်းကဆိုရင်နှစ်တစ်ဆောင်တစ်ပေါင်းတစ်သိန်းလိုလည်းရှိတာပေါ့တော့နတ်ဒီမှာဆိုရင်ဘဒုမာရင်နတ်ပြည်မှာလည်းနေ့ကိုးသားကြောင့်သူကပြင်နိုင်တာဟုတ်ဘူးကြီးရည်လည်းနေ့ကိုးသားတောင်တခါလည်းဒီစိတ်ကြီးဆက်ပြီးပြင်နိုင်တယ်ဇမားရီကကဘာနဲ့ဖြူပြီးတော့ပြင်နိုင်တယ်အဲဒီတော့ဈေးဘဝကဒေဂာနီကဆွဲလန်းခဲ့တဲ့အာယုန်လေးကိုဆွဲပြီးအောင်ပြုပြီးပြင်နေတယ်ဆေးဒါဘဝင်စိတ်ခေါ်ပြီးဘဝင်တာဘဝဝင်တာဘဝရဲ့စိတ်ပိုင်းပဲလူဘဝဆိုတာလေဒီစိတ်ကလေးတွေပေါင်းစပ်ပြီးတော့ဖြစ်နေတာကိုလူဘဝခေါ်တယ်လူဘဝရဲ့အစိတ်ပိုင်းတွေတစ်ခုတစ်ခုပဲစိတ်လေးတစ်ခုဟာဝင်စိတ်ကလေးတစ်ခုဟာလူဘဝရဲ့အစိတ်ပိုင်းတွေတစ်ခုပဲနတ်ဘဝရဲ့အစိတ်ပိုင်းတွေတစ်ခုပဲဇမဘဝရဲ့အစိတ်ပိုင်းတွေတစ်ခုပဲအဲကြောင့်ဘဝင်ကဝင်စိတ်အဲ့ဒါကအိပ်ကြော်နေတဲ့ခါဖြစ်တဲ့စိတ်မျိုးပဲအိပ်ကြော်နေတဲ့ခါဘာမှဒီခုဘဝအကြောင်းအရာတွေတော့မသိဘူးဒီဘဝအကြောင်းအရာလည်းဘာအာရုံပြုနေတယ်လို့ဒီလိုတော့မသိနိုင်ဘူး။ဒါပေမဲ့လည်းသူ့မှာအဲ့ဒီဒီဘဝကဒေဂန်ကြီးကဆွဲလန်းခဲ့တဲ့အာရုံတွေခုကိုဆွဲလန်းပြီးဖြစ်နေတာပဲ။ဝင်စိတ်တွေ။အဲ့ဒီလိုဝင်စိတ်တွေအစဉ်တိုင်းဖြစ်နေရတာကအင်းမျက်စိတည်းအာရုံကျလာပြီ။အစဉ်ကျလာပြီ။ဒီကနေ့ကငယ်လေးကျလာတာလို့မျက်စိတည်းအစဉ်ကြီးလာဖြစ်နိုင်။အဲ့လိုဖြစ်နေတာကလားဘဝအစဉ်ပြတ်သွားပြီ။ဝင်ပြန်ပြပြီးတော့သင်ရင်နဲ့စိတ်ဖြစ်လာတာဘာပါလိမ့်မလဲတော့ဒီမှာရင်အိပ်ကျော်နေတော့အနိဗ္ဗာန်ဒုံတိုင်းနဲ့အတန်တို့ကလည်းကြာလာလို့ရှင်လှနှိုးပြီးတော့ဘာပါလိမ့်သင်ရင်လာလို့ပဲမျက်စီတည်းကြာလာတဲ့အယုံသင်ရင်နဲ့အဝိဇ္ဇန်စိတ်ခေါ်တယ်မျက်စီနာ2,400စိတ်အဲမျက်စီနာ2,400ဆိုတဲ့ငါးဒွါရမှာသင်ရင်နဲ့စိတ်ကပင်စဒွါရဝိဇ္ဇာနာနာမည်ပေးကြတယ်ပင်စဒွါရငါးဒွါရမှာအဝိဇ္ဇာနဲ့ဆင်းရဲတာပေါ့လေငါးဒွါရငါးဌာနကဆင်းရဲတဲ့စိတ်လို့နာမည်ပေးထားပါဆင်းရဲတဲ့စိတ်ပါပဲနောက်ဒီကူးစဉ်းစားတဲ့အခါကာလမနောဒွါရကဆင်းရဲတဲ့စိတ်ကြီးရရှိတယ်သူကတမျိုးမို့သူခွဲတာလေသူကအသွမ်းတက်ပြီးအမျိုးရှိလို့ခွဲတာလေဆင်းရဲတာချင်းတော့အတူတူပါပဲမဟုတ်ပါဘူးသူကအဲဒါနဲ့သူကတတိနေနဲ့ပြီးလို့သူကခွဲတယ်အဲဒီသင်္ကြန်တဲ့စိတ်ကစပြီးတော့ဘာပါလိမ့်သင်္ကြန်တဲ့စိတ်ကသင်္ကြန်ပြီးလို့ရှိရင်မြင်တော့တာပဲ။နောက်ကြားကြားကြည့်တဲ့အခါအံဆုံနဲ့ကြားတော့တာ။နံကြားကြည့်နေတဲ့နံသားတော့ကလည်းနားမှာတော့မြင်စိတ်၊ကြားစိတ်၊နံစိတ်၊သတိစိတ်၊ဣတိစိတ်အားလေးတွေလဲထည့်ရမှာ။အခုတော့မြင်တဲ့ခိုက်တာမျိုးပြောမလို့။မြင်စိတ်ကလေးဖြစ်လာ။မြင်စိတ်ကလေးကလည်းဖြစ်ပြီးကြောက်တော့တာပဲ။ဥပတိစဉ်လိုလိုလေးပဲဘာမှကြားတာမဟုတ်ဘူး။မြင်ရတဲ့အာယုံတွေကလက်ခံထားတယ်မှတ်တမ်းတင်ထားတဲ့သဘောမျိုးပေါ့မြင်ရတဲ့အာယုံတွေမှတ်ထားရဖြစ်ပြီးဒါလိုရောဘဝင်းသင်္ကြန်မြင်ပြီးလင်းဆိုပြီးလက်ခံတော့ပြီလေဘဝင်းကတော့ပြုစုနေတဲ့ကျွတ်တော့ဒီမောကြတဲ့သဘောဖြစ်တယ်
အဲဒီကကိုဆင်ခြင်တဲ့စိတ်ဒါရသပြီးအရှင်းကိုအာယုကြီးတဲ့စိတ်ဖြစ်လာတယ်အဲဒီကနိုးတဲ့ဘောဖြစ်လာမြင်တဲ့စိတ်ဖြစ်တယ်အရှင်းကိုမြင်သွားဆင်ခြင်ဟာဆင်ခြင်နာကဘာမှမမြင်သေးဘူးမြင်မဲနဲ့ရဆင်ခြင်နာဘာပါလဲရှင်နာမြင်သွားတယ်မြင်ပြီးတော့လက်ခံတဲ့စိတ်ဖြစ်တယ်သုံးစိတ်ရှိတယ်မြင်စိတ်တစ်ခုမြင်စိတ်တစ်ခုလက်ခံတဲ့စိတ်တစ်ခုသုံးစိတ်ရပါတယ်သုံးစမ်းသုံးပြသောသိတ္တသောစိတ်တရားတရားယုံအဲဒီလက်ခံပြီးတဲ့အယုံကိုဆက်လက်ပြီးသုံးစမ်းတဲ့စိတ်ကောင်းသလားဆိုးသလားဘယ်လိုအပါလိုက်ဆက်ကြတာကသုံးစမ်းတဲ့သဘောပေါ်တယ်ဒါမှမဟုတ်ဒီချိန်နဲ့ပါပဲသူကလည်းဥပတိရှင်ဆိုဖြစ်ပြသွားတယ်အဲဒီကသုံးသမ်းပြီးတော့သုံးပြတဲ့ကောင်းတယ်မကောင်းမှုဖြစ်ကြပဲမုန်းကြပဲဆူဆူကြပဲညွန်ကြပဲကြောက်ကြပဲအဲဒီညိုကြပဲစသည်ဖြင့်ပေါ်တယ်အကောင်းဆုံးသူသုံးပြတယ်အဲသုံးပြလိုက်တော့အဲဒီသုံးပြတဲ့စိတ်ကဒီသုံးပြလိုက်တော့ဒါကလည်းဇောတွေဖြစ်တာဇောဆိုတာလင်ညာနဲ့ဟုံနဲ့ပြည့်သွားတယ်လို့ပဲဘတ်တော်ရည်များအိဋ္ဌံနေဆိုတာဒီနေပြောလို့တော့သိမတော်ဘူး။အိဋ္ဌံနေများကာလမိုးသိနေတော့အစာနဲ့ကျွေးလိုက်တော့ပြည့်ပြီးတော့တခါတည်း။အဲဒီမှာအင်းပြည့်ပြီးတော့သွားကြတော့စာကြည့်ရတယ်အဲဒီလိုပဲ။ဒီဇောစိတ်ဆိုတာအာရုံကြည့်ရတယ်အင်းပြည့်သွားတယ်တော့အဟုန်နဲ့ထက်တဲ့တဏ္ဍာဒီနေ့တဏ္ဍာကြည့်လို့သူကဇောလို့ခေါ်တယ်။အင်းနေနေကြည့်တယ်အဲဒီဇောစိတ်ကအာဟုသောဇောလောဘဒေါသမောဟဒီလိုလည်းရှိတယ်ကုသိုလ်ဇောလည်းရှိတယ်။အဲဒီဇောကခွန်ကြီးဖြစ်တယ်ဆိုတာအခါတည်းကခွန်ကြီးဖြစ်တယ်ဇောစိတ်ပြီးတော့ဇောစိတ်သတ်ငါ့မသတ်လို့သတ်ဆိုတာဘာတာခွန်ကြီးကြီးဇောခွန်ကြီးဖြစ်ပြီးသတ်ဆိုတာဘာတာမာလီယာဇောစိတ်သတ်ငါရံလဲရအောင်ငါရံဆိုလဲအပန်ငါရံမှာပဲဟိုသတ်ပုံအားမှလိုက်လို့ကြည့်ဘူးဒီမှာတတနဲ့ပတ်တနဲ့မတတ်နိုင်ဘူးဇောစိတ်သတ်သောစိတ်ခုနှစ်ခုနောက်ပြီးတော့ဇောဤအာယုံလိုက်ပြီးအာရုံကြည့်တဲ့စိတ်ကလည်းပဲတရားယုံစိတ်နှစ်ခုတည်းအောက်မှာတရားယုံရပြုတ်ပြပါတယ်အာအမြာလေးလို့ဇောလောက်တော့အချိန်မပြည့်ဘူးကနောက်ကလိုက်ပြီးတော့အာယုံခံတဲ့သဘောလေးကနှစ်ခုနှစ်ခုနှစ်ချင်းဖြစ်တယ်အဲဒါဝိရိစိတ်ဆင်းနေပဲဘယ်နှချင်းဖြစ်သွားတော့ဆင်ញင်ကတခုမြင်ကတခုလက်ခံကတခုသုံးခုနော်သုံးစားကတခုသုံးဖြတ်ကတခု၅ခုရှိပါတယ်ဇောကသတ်ဆိုခုနှစ်ခုတနှစ်ခုဖြစ်တယ်။နိယတရားယံဇာယံကနှစ်ခုဆိုတော့14ခုပေါ့။အဲစိတ်14ခြင်းလားတဝိရှိတယ်။ဇာယံပြီးလို့ရှိရင်ဘဝင်နေပြန်ကြသွားအိမ်မောကြတယ်လို့ပြန်ဖြစ်သွားတယ်။ဆိုင်ဆိုရမယ်။ဘဝင်ဆင်းခြင်းမြင်ပြီးလင်သုတ်ပြင်းလက်ခံတော့သုံးစမ်းသုံးပြဇောစိတ်ပါနယတရားယုံသုံးစမ်းဆုံးပြသောစိတ်သနယတရားယုံသုနဝိထိကြဖို့ဒါတော့ဆိုရင်တော့ဟန်ကြတော့အင်းမှာတချို့ကလည်းခဏခဏကြားဖို့နဲ့တော်တော်ရင်းကြီးပါမယ်မျက်စိနဲ့အစင်းကြလာတဲ့အခါအိမ်မောကြနေတဲ့စိတ်မျိုးဘဝင်စိတ်ရှင်ပြတ်သွားသည်ဝင်စိတ်ရှင်ပြတ်သွားတဲ့စိတ်နဲ့စိတ်ဖြစ်စိတ်နဲ့စိတ်ဖြစ်လာတာပါပဲဘဝင်စိတ်ကအားကောင်းပြီးထလာတဲ့သဘောပဲဟိုမှာအဲ့ရတဲ့ဣတိယညာကနေပြီးတော့လူ့လွန်ပြီးထလာတယ်လို့ပဲဝင်စိတ်ဆိုတာကအိပ်ကြောနေတယ်လို့ဘာမှအင်အားမရှိဘဲနဲ့သူ့အာရုံနဲ့သူမင်းညောနေတဲ့သဘောမျိုးဖြစ်နေတယ်။အဲဒီတည်းကနေပြီးတော့အခုကြလာတဲ့အာရုံကိုယူမလို့ထလာတာဆိုလွန့်လဲပြီးထလာတယ်ဆင်ခြင်တဲ့စိတ်ကလေးစဖြစ်လာ။ဘာပါလိမ့်ဆင်ခြင်လိုက်တာနဲ့မြင်သွားတယ်စက္ကူဉ္စခေါ်တယ်။အဲဒီသရာဝေဇံစက္ကူဉ္စ။အဲဒါသာသနာမယ်နဲ့ပြည်နေတယ်ပြောလို့ခေါ်လို့ကောင်းတာပေါ့မသိလည်းပဲဒီဆင်ခြင်တဲ့စိတ်ဖြစ်တယ်ပြီးရင်ဖြစ်ရင်မြင်တဲ့စိတ်ဖြစ်လာတယ်ဘယ်တော့ဆိုရင်လုံးလုံးသာပါပဲ။ဒါပါပဲ။ပါဠိနဲ့ပြောတယ်ဒါပဲ။တကူဉာဏ်ပြောတယ်မြင်တဲ့စိတ်ပဲမထူးဘူးဆိုတော့နာမည်တော့ပဲ။အဲဒါ။ဇာနဲ့ပင်နဲ့ပေါ်လွန်ထင်ရှားတာဒါတော့ပဲကွာပါလေ။သိကြောင်မထူးအောင်။
မြင်တဲ့စိတ်ထုတ်သွားတဲ့အခါအဲဒီအယုံလက်ခံတာမှတ်သားတာလေလက်ခံတဲ့စိတ်ဒီကျေးလက်ခံပြီးတော့တခါစုံစမ်းနေပါပါလေဘယ်လိုပါလိမ့်ပေါင်းနေလားစစ်စရာလားမုန်းစရာလားညှိုးစရာလားအဲစုံစမ်းနေစိတ်စုံစမ်းစိတ်ချင်းထုတ်သွားတဲ့နောက်ကျတော့သုံးချက်လိုက်ဆုံးချက်ချက်ချက်ဥထောပေါ်စစ်စရာပဲမုန်းစရာပဲညိုစရာပဲတကူသူသုံးပြတယ်ဒေါနီတော်မေဃာရာအယောနီတော်မေဃာရာဆိုတော့သူနဲ့ဆိုင်တယ်သူကနေသုံးပြလိုက်ရင်သူကဖြစ်စရာသုံးပြရင်လောဘဖြစ်တော့မှာပဲဖြစ်တော့မှာနိစ္စတာမှုဖြစ်တော့မုန်းစရာသုံးပြရင်လည်းဒေါသတွေဖြစ်တော့မယ်ညိုစရာသုံးပြရင်လည်းသရာစိုက်တဲ့ကုသိုလ်တွေဖြစ်တော့မယ်အဲဒါဇောတွေခေါ်တယ်ဗျာဇောတွေအာကုသိုလ်ဇောကုသိုလ်ဇောအာမရလို့ဒီကြိမ်နဲ့အာမရလို့ထာဂတာကခုနှစ်ကြိမ်ဖြစ်တယ်ဇောစိတ်သဇောစိတ်ဆုံးသွားတော့ဇောစိတ်ကအာအကောင်းဆုံးကိုအဲ့ဒီမှာဇောစိတ်ကပထမဇောတဲ့ဒုတိယဇောကပူအာကောင်းနေဒုတိယဇောတဲ့တတိယဇောကပူအာကောင်းနေတတိယဇောတဲ့သုဒ္ဓဇောကအာကောင်းဆုံးပဲသုဒ္ဓဇောပြီးတော့အချိန်နည်းနည်းကုန်သွားတော့မေသမာဇောကျတော့နည်းနည်းညော့သွားတယ်ခဋ္ဌဇော၆ခုမြောက်ဇောကျတော့သာပြီးတော့ညော့သွားတယ်ပဒမဇောကြရရှိပြီးတော့ဖြစ်သွားပြီအာကုန်သွားပြီမာရဲသလိုရှိရင်အလုံးလုံးပဲညီကြီးညီပေါက်တဲ့ဆန္ဒဆိုတာညီကြီးပေါက်တဲ့လည်းများဆက်လာတယ်လေးကျင်တယ်အောင်ဆက်လာတယ်လေးကျင်ကနောက်တော့အချိန်ရော့ပြီးကြာတယ်၅ကျင်၆ကျင်၇ကျင်ကြတော့ပြေးရောအချိန်ကြီးတော့အဲဇောလို့ပြင်းပြင်းထန်ထန်ကိုမပြင်းနိုင်တော့ငွေတက်တော့ပဲအာယုံတော့မပြောက်ပြဲသေးဘူးဒီအာယုံအာယုံပြုပြီးတော့စိတ်ကြီးကနှစ်ကျင်ထပြီးတော့ပြည့်တယ်အဲ့ဒါတရားုံခေါ်တယ်ဗျာလေအာနေတဲ့စိတ်ကြီးနှစ်ကျင်ဖြစ်တယ်တရားုံဖြစ်ပြီးတဲ့နောက်တော့ဒီအာယုံကိုအာယုံပြုနိုင်တော့ပြန်ပြီးတော့အိမ်မောကြသွားတာအိပ်ကျော်သွားတာနဲ့တူတယ်အိပ်ကျော်သွားတယ်လို့ဝင်ကြတာအဲဒီကနောက်ဘုံငါထပြီးတော့စဉ်းစားစစ်စိတ်တွေနှောင်းငါနာဘကပါတဲ့ဝိရိယစိတ်တွေပြောင်းမှာပေါ်တဲ့ငါနာမှာပါတဲ့စဉ်းမြင်ပြန်စဉ်းမြင်များနဲ့စဉ်းမြင်ပြီးသောကြည့်တရားုံကြီးအဲဒီကတော့30ပဲဝင်ငါထပြီးသင်မြင်လိုက်သောခုနှစ်ကြိမ်ဒါအယုံနှစ်ကြိမ်ဒီလိုဖြစ်တယ်ဒါရပြီးနောက်တစ်ခါလဲမြင်မြန်မာနောက်တစ်ခါကြားပြရရှိတယ်ကြားမှာပဲဒီလိုလက်ပြီးတော့ပြင်းတယ်အဲအခုဖြစ်တာကတော့အသိမြင်နေဖြစ်ရုပ်ရင်းစိတ်ချင်မှတ်ပါကိုအသိမြင်တဲ့အခါမှာအခုပြောခဲ့တဲ့စိတ်14ကြိမ်ဟာဖြစ်ရုပ်ဖြစ်ပြင်းတယ်အဲဒီထဲမှာအာယုံကအားနည်းလို့ရှိရင်ဒါအယုံမပါဘဲနဲ့ဇောရင်ကြောက်သွားတဲ့အခြေအနေအယုံကသိအားနေလို့မပြီးမသားလို့ရှိရင်ဇောတော်မရှိဖဲနဲ့ရှိကဆုံးဖြတ်ဆိုတာဆုံးဖြတ်လေကောင်းကောင်းမဆုံးဖြတ်နိုင်ပါဘူးမဆုံးဖြတ်နိုင်လို့ဇောမကြတာအဲ့ဒါမရေမရစိတ်ကလေးနှစ်ကြိမ်လုံးညင်တော့ပြစ်ပြီးတော့ကြရတော့တယ်ရှိတယ်အဲ့ဒါကြီးကတော့သားပါတော့တာအသေးသေးကြီးအဲ့ဒါအဲ့ပြုစီစဉ်ပြည့်စုံဆုံးနားလည်ရင်တော်ပါပြီသူကဘဝင်းဆင်းခြင်းမြင်ပြီးလင်သို့ပြင်းလက်ခံတို့သုံးစမ်းဆုံးပြသောစိတ်သာမရတရာယုံဆင်းမြင်လင်ဖြစ်ရောပင်သိစဉ်မှတ်ပါကုန်ဆင်းမြင်လင်ဖြစ်ရောပင်သိစဉ်မှတ်ပါကုန်သင်မြင်လင်ဖြစ်ရောခင်သိစဉ်မှတ်ပါကုန်မြင်နိုင်မြင်နိုင်ဒီတိုင်းဖြစ်သည်ရဲ့လားအဲ့ဒီအသိမြင်ပြီးတော့စဉ်းစားတဲ့ဝိသီကလည်းနောက်ကတော့လိုက်လာတယ်ဒီဥပ္ပစဉ်ကမလို့ဒါပေမဲ့အသိမြင်တဲ့ခိုက်တံလေးတော့ဒီစိတ်ဆယ်လေးကျင်ဖြစ်ပြီးဆယ်လေးကျင်မဖြစ်ရင်လည်းနောက်တရားနှစ်ခုကျော်အဲဆယ်နှစ်ကျင်ဖြစ်တယ်ဆယ်နှစ်ကျင်ဖြစ်နေတဲ့ဇောတောင်မပါလို့ရှိရင်တော့ဟောကတော့မြင်မှန်းကိုမသိဘူးမရင်မရနဲ့မြင်တယ်လို့မမြင်လို့အဲဝိရဝါဒဖြစ်တဲ့အခါတွေမှာဇောမပါဘူးဘာမှမသိကြဘူးသူကောင်ဒီဝိသဒ္ဒ
မြင်သွားပြီဆိုရင်တရားယုံနှစ်ကြိမ်တောင်ဖြစ်တယ်အဲ့ဒါတော့မပြီးတာဘူးဟာတော့ပြီးတော့မြင်တော့မြင်သွားတယ်ဆိုလို့ရှိရင်ဇောတျောင်းဇောခုနှစ်ကြိမ်တောင်ဖြစ်တယ်လေအဲ့ဒါကဘယ်လိုဖြစ်စင်မလဲကြားရင်တော့ဆိုအတူတူပဲကြားနန်းစားတိမြင်တူဤမှတ်သိသိဖြစ်ဘုံကြားတဲ့အခါနားတဲ့အခါစားတဲ့အခါကြည့်တဲ့အခါမြင်မှုဖြစ်ပုံနဲ့အတူတူပါပဲ၁၄ကျင်းသိစဉ်ဒီတိုင်းပါပဲဆိုင်ကြရမယ်ကြားနန်းစားတိမြင်တူဤမှတ်သိသိဖြစ်ဘုံကြားနန်းစားတိမြင်သူဤမတ်သိသိဖြစ်ကုန်ယာနံသတိမြင်သူဤမတ်သိသိဖြစ်ကုန်ကြားတဲ့အခါမြင်နေရမှာကြားတဲ့ယုံမှာပဲအာဒါပါပဲဘဝင်စင်ရင်မြင်ပြီနဲ့တွေ့နေရကြားလေးထက်တဲ့ယုံမှာဝင်စင်ရင်ကြားပြီးရင်သို့ပြင်းလက်ဆံတို့စုံစမ်းဆုံးပြသောစိတ်သနရတရာယုံဒီတိုင်းမှာပဲအဲပါလေးထည့်ပြီးတော့အစင်းမြင်ရင်အပန်ကြားရင်ဟောကြတာအပန်ကြားရင်ဖြူပြင်းစိတ်ရှင်မပါကုန်ဒါပါပဲမြင်ကြည့်နေကလေးနေရာမှာကြာကြည့်ရင်နာကြည့်ရင်စားကြည့်ရင်ဖြည့်ကြည့်ရင်ဒါလေးပြင်းဆိုရုံနဲ့ဒီတိုင်းမဲ့အကုန်လုံးဒါမှမြင်နဲ့တူသွားပြီ။အဲဒီရင်ပြီးတော့တကူနှုတ်ကတော့ဆိုကြည့်ကြအောင်ပါ။ဘဝင်ဆင်းခြင်းကြာကြည့်ရင်စားကြည့်ရင်ထို့ပြင်းလက်ခံတော့သုံးသန်းဆုံးပြသောစိတ်ကဒါလေးအကုန်လုံးတူတူပဲ။နောက်ဘောအောင်တော့သုံးသန်းသုံးဖြာဇောစိတ်သာနရတရာယုံအပန်ကြားလင်သိမြင်နေနေတာကပန်ကြားလင်သားလေးလဲထဲတယ်အပန်ကြားလင်ဖြစ်ရောပင်သိစင်မှတ်ပါကုန်ဘဝင်စင်ခြင်းနာပြီးလင်သောပြင်းလက်ခံတော်သုံးစမ်းဆုံးဖြာသောစိတ်သာနရတရာယုံအနနာလင်ဖြစ်ရောပင်သိစင်မပါကုန်ဘဝင်စင်ခြင်းသာပြီးလင်သာသာရတာလေးပြီးတာကိုပဲဆိုလို့ဝါတာပြောတာတော့မဟုတ်ဘူးဝင်စင်ခြင်းသာတိလင်သို့ပြင်းလက်ခံတော်သုံးစမ်းဆုံးဖြာသောစိတ်သာနရတရာယုံသာတိပြီးလင်ဒီမဟုတ်ဒီကြီးတာမဟုတ်သာတိသာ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 လင်းထားမှာပါပဲဆိုအစာသာလင်းရေရောပင်သိသိမှာပါကုန်ဘဝင်စင်ခြင်းသိပြီလင်သို့ပြင်းလက်ခံတော်သုံးစမ်းသုံးဖြာသောစိတ်သာနရတရာယုံအတွေ့ရှိလင်ဖြစ်ရောပင်သိစင်မပါကုန်အတူလဲဆိုရင်မြင်ပြီးနေနေရကြာပြီးနေနာပြီးနေစာပြီးနေသိပြီးနေဒါလေးလဲထည့်ယုံတော့ပဲအစင်းမြင်နေနေရမှာလဲအပန်ကြားလဲအနတ်နန်းလဲအရသာစားလဲအရသာဆိုရင်လည်းဆိုပေါ်ရသာစားလဲအဲပြီးတော့တွေ့ချင်းလဲဒါလေးတော့ပြင်လိုက်ရင်အကုန်လုံးတူတူပါပဲဝိသိစိတ်ဖြစ်ပုံနဲ့အ
အဲ့ဒီ၅ဝိသိ၅မျိုးဖြစ်ပြီးတဲ့နောက်မှာစဉ်းစားဆင်ခြင်တဲ့စိတ်ကလည်းနောက်ကလိုက်နေတာပဲမြင်ပြီးရင်စဉ်းစားလိုက်ကြားပြီးရင်စဉ်းစားလိုက်နားပြီးစဉ်းစားလိုက်အဲမြင်တဲ့ဝိသိဆုံးယုံနေတော့အိဗယ်ကြီးကောင်းမပေါ်သေးဘူးရုပ်ပုံရုပ်လုံးတွေမပေါ်သေးဘူးနောက်ကဆက်ပြီးစဉ်းစားမှရုပ်ပုံရုပ်လုံးတွေပေါ်လာတာတော့ဒါကြောင့်အဲ့ဒါကြီးဒရဏုဝတ္တကနောသာဝိသိတွေခေါ်တယ်ဒရဏုဝတ္တကအဲ့ဒီမြင်မှုကြားမှုတွေနောက်ကလိုက်ပြီးတော့စဉ်းစားဆင်ခြင်တဲ့မနောရောယဝိသိတွေကြံပြီးဝိသိတွေပေါ့အဲ့ဒါသင်္ကြန်ပြီးခါဇောရတာကြံရသိဖြစ်ပုံအဲ့ဒီတော့ကြံပြီးတဲ့ဝိသိဖြစ်တာကတော့သိပေါင်းဘယ်လောက်ဖြစ်နေလဲ၃မျိုးပဲဖြစ်တယ်သင်္ကြန်နာကတခုဇောကတခုဇောတခုဆို5ကြိမ်ပေါ့ဒရာယုံမနှစ်ခုအဲ့လိုသိမျိုးအချင်း၃မျိုးပဲအကျင်အချင်းတော့ဇောက5ကြိမ်ဒရာယုံမ5ကြိမ်ဆိုတော့ဒီမှာ5ကြိမ်ကြာသိရသင်္ကြန်နာနဲ့အဲ့လို10ကြိမ်ရှိတယ်တော့သူကသိ10ကြိမ်ရှိတယ်အဲသိကူးတဲ့သိကူးတဲ့ခါဖြစ်ဖြစ်မြင်ပြီးကြားပြီးတာတွေပြန်ပြန်ပြီးသိကူးတဲ့ခါဖြစ်ဖြစ်ဒီတိုင်းပဲဖြစ်တယ်သိမျိုးသုံးမျိုးဒီအားဖြင့်10ကျိအဲဒါကိုသင်္ကြန်ပြီးခါဇောရတာအကျဉ်းရသိဖြစ်ပုံဆိုရမယ်သင်္ကြန်ပြီးခါဇောရတာဇောရတာအကျဉ်းရသိဖြစ်ပုံသင်္ကြန်ပြီးခါဇောရတာကြံရစိတ်ဖြစ်ပုံကြံရစိတ်ဖြစ်ပုံဉာဏ်ဉာဏ်ဓိကသုသစိတ်ကူးဝိသိကစိတ်အမျိုးသုံးမျိုးသင်္ကြန်တဲ့စိတ်ကတစ်မျိုးဇောကတစ်မျိုးဒရာယမတစ်မျိုးအကျဉ်းအားဖြင့်တော့ဇောကခုနှစ်ကျင်ဒရာယမနှစ်ကျင်ဆိုတော့၉ကျင်သင်္ကြန်တဲ့စိတ်နဲ့ဆိုရင်၁၀ကျင်ကြီးတယ်အဲစိတ်ကူးတစ်ခုဖြစ်ရင်၁၀ကျင်ပဲစိတ်ကူးတစ်ခုဖြစ်ရင်၁၀ကျင်ပဲအဲဒရာယုံမပါလို့ရှိရင်တော့နှစ်ခုလုံးရင်၁၀ကျင်တော့ရှိတယ်အနည်းဆုံးရှိရင်ရှိတယ်အဝိပဿနာရှိတဲ့အခါမှာလည်းပဲ၁၀ကျင်နဲ့ရှိရင်တစ်ခုခုပဲအားကောင်းတဲ့အခါမှာ၁၀ကျင်ပဲအားမကောင်းတဲ့အခါမှာအဲဒီကြိမ်ပဲနောက်ပိုင်းကျတော့ဝိပဿနာဉာဏ်ရင့်သန်လာပြီဆိုတဲ့အခါကျတော့တရားဥမပါဘူးတဲ့သူကနေသရုပ်အနာတလက္ခဏာလေးညညတဲ့အဲဒီလက္ခဏာလေးတွေအာရုံပြုမိတဲ့အခါကာလမှာတရားဥမပါဘူးတဲ့ဆိုများသောအချင်းတရားဥပါပါတယ်လို့အောင်းနေမှတ်လိုက်တဲ့ဟာဒါထဲကြည့်မယ်အောင်းတဲ့သဘောလေးသင်္ကြန်တဲ့စိတ်ကတခုအဲဒီကုသိုလ်ဇောဝိပဿနာဇောတွေက5ကြိမ်ပေါင်းတယ်လည်းမှတ်ပြီးတဲ့ဇောတွေ5ကြိမ်နောက်ကတရားဥပမာ2ကြိမ်အားလုံး10ကြိမ်ရှိတယ်ဝိပဿနာရှိတဲ့ပုဂ္ဂိုလ်ကတစ်ကြိမ်နဲ့အောင်မြင်တာမြင်တာလည်းဒီလိုပဲတစ်ခါလဲရှိတယ်တစ်ခါလဲမြင်သွားတယ်အောင်မြင်တယ်14ကြိမ်ပဲသင်နေမှာမသိဘူးဒါကမြတ်စွာဘုရားသာသနာညာနဲ့ပိုင်းခြားပြီးဟောထားတဲ့ဒေသနာရှင်တွေပဲအဲဒီလောက်တော့လည်းမသိနိုင်ဘူးသူမြင်တိုင်းမြင်တိုင်းကြိတ်သေးပဲတမြင်နဲ့အောင်မြင်ရတာပဲစဉ်းစားလည်းမပေါ်ဘူးဒီထဲမှာမြင်တာပဲပေါ်တာနောက်လက်ခံတာစဉ်းစားတာဆုံးဖြတ်တာဇောတွေကြနေတာတရားအောင်ကြဘယ်ပေါ်လိမ့်မှာတော့မပေါ်အဲနောက်ကနေပြီးတော့တခါစဉ်းစားတဲ့ဝိသီဆိုစဉ်းစားတာပဲပေါ်တာပဲအဲ့ဒီမှာလည်းပဲစဉ်းမြင်တာရဲ့ဇောရဲ့တရားအောင်လည်းဖွဲ့ပြီးတော့ဒီလိုမသိနိုင်ဘူးဒီချိန်ဒီချိန်ပဲဒီလေယူမှာတဲ့အခါလဲဖောင်းနေပိန်နေထိုင်နေတိရဲ့တွေးရဲ့စနေစရည်ရဲ့ဓမ္မဓမ္မမှာကုသိုလ်ဇောဝိသိ၃မျိုး၃မျိုးဖြစ်တာပဲသင်္ကြန်တဲ့စိတ်ကစတာပဲဇောက5ကြိမ်တရားဥ2ကြိမ်ဒါပြုပြီးတဲ့ဒီတိုင်းပဲနောက်တရားဥမသာပါပဲနဲ့သင်္ကြန်တာနဲ့ဇော5ကြိမ်နဲ့ဖြစ်ကြိမ်ဒီလိုလည်းဖြစ်တယ်ဒါအနည်းဆုံး7ကြိမ်တော့ဖြစ်တယ်ဒါပဲမဲ့လို့ဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ကဒီကြိမ်နဲ့တည်တာပါပဲဘောင်းနာမှလည်းတစ်စိတ်ပဲဒိနာမှလည်းတစ်စိတ်ပဲကိုးတာမှသာနာမှတစ်စိတ်ကြီးပဲတည်တယ်ဒါပေမဲ့လို့ဖြစ်စဉ်ကတော့အဲ့ဒါစိတ်တော့မကောင်းအနည်းဆုံးဖြစ်ဖြစ်ကြည့်ရအောင်အဲ့ဒါတသက်စဉ်းစားနေတဲ့အခါဖြစ်တာလည်းပဲဒီတိုင်းပဲဆင်ញင်ပြီးခါဇောတရားဆင်ញင်ပြီးတော့ဇောလည်းကြတာပဲတရားယုံလည်းကြတာပဲဒါပဲလို့ဖြစ်နေမြင်ပြီးဆင်ញင်တာမြင်ပြီးတဲ့အခြင်းကိုပြန်ဆင်ញင်တာရှိတယ်ကြားပြီးတဲ့အမှန်ပြန်ဆင်ញင်တာရှိတယ်နာနံပြီးရဲ့အနံ့ကိုပြန်ဆင်ញင်တာရှိတယ်ရတာစပြီးတော့ပြန်ဆင်ញင်တာရှိတယ်ဝိသိပြီးတာလေးတွေပြန်လှည့်ပြီးစဉ်းစားကြည့်တယ်အဲဒီစဉ်းစားလေးဟူသည်မြတ်လေဒီတိုင်းပဲစဉ်းဉဏ်ပြီးခါဇောရတာတွေက
ဝိသိအမျိုး၃ခြင်းဉာဏ်အချင်း၁၀ခြင်းအဲဒီဖြစ်နေတာဒါတွေလက်ဖြစ်နေတာပဲအင်းဒီပြင်မရှိဘူးပုဂ္ဂိုလ်သတ္တဝါရဲ့လို့မရှိဘူးဒါပဲသူကမြင်တဲ့ဝိသိဖြစ်စဉ်းစားတဲ့နောက်ကသင်္ကြန်ပြီးကသောရတာကြံအစစ်ဖြစ်ပုံဖြင့်စဉ်းစားတဲ့ဝိသိတစ်ခုဖြစ်လိုက်ကြားတဲ့ဝိသိဖြစ်လိုက်စဉ်းစားတဲ့ဝိသိဖြစ်လိုက်နာမ်တဲ့ဝိသိဖြစ်စဉ်းစားတဲ့ဝိသိဖြစ်သာတိတဲ့ဝိသိဖြစ်စဉ်းစားတဲ့ဝိသိဖြစ်သိတဲ့ဝိသိဖြစ်နောက်ကစဉ်းစားတဲ့ဝိသိကနောက်ကလိုက်လာအလို့သက်သက်စဉ်းစားနေတာဒါလည်းရှိသေးတယ်မြင်လာကြတာမှုသေးမယ်လေတဲတဲ့စိတ်ကူးပြီးတော့ဟုတ်လားမြင်လာကြတာလည်းမဟုတ်သက်သက်စိတ်ကူးနေတာလည်းရှိတယ်အဲဒီလိုပါလေအခုကျွမနေတဲ့အရာလေးပဲဒါတက်တဲ့စိတ်မျိုးပဲတော့သင်ခြင်းသင်ခြင်းနဲ့အဝိဇ္ဇာစိတ်နောရဝိဇ္ဇာခေါ်တယ်တက်တဲ့စဉ်းစားတာတွေနောရဝိဇ္ဇာနဲ့သင်ခြင်းကြီးခါဆိုတဲ့နောရဝိဇ္ဇာနောရရမှာတက်တဲ့စဉ်းစားတာကြည့်လို့ဒီနောရဝိဇ္ဇာပြောသောခုနေတဲ့ဒရာမိတဲ့အဲဒီလိုဖြစ်တယ်အဲ့ဒါနားလေတော့ပါပြီဒါဝိသိသိဖြစ်ပုံကနားလေတော့ဒါသိချင်နေပြီအဲ့ဒီထဲမှာသောကအကုသိုလ်သောတွေလောဘသောဖြစ်တဲ့ကရှိတယ်ဒေါသသောဖြစ်တဲ့ကရှိတယ်မောဟသောဖြစ်တဲ့ကရှိတယ်အဲကုသိုလ်သောဖြစ်တဲ့ကရှိတဲ့ယာနာပုဂ္ဂိုလ်မှာသံကရိယာသောဖြစ်တဲ့ကလည်းရှိတယ်လောဘသောဒေါသသောမောဟသော၃မျိုးကုသိုလ်သော၁မျိုး၄မျိုးယဟနာမှာကရိယာသောကုသိုလ်နဲ့ကရိယာကလားအတူတူပဲယဟနာမှာတော့ကရိယာသောခေါ်တယ်။ကုသိုလ်ခြင်းသောတာပန်တရားကအနာဂတ်ပုဂ္ဂိုလ်တွေမှာဖြစ်တာကတော့ကုသိုလ်သောအကျိုးပေးရတယ်သူက။ယဟနာကြတော့အကျိုးမပေးရလို့ကရိယာသောခေါ်တယ်အတူတူပဲ။ဘာမှမတူဘူးဒီကုသိုလ်သောနဲ့ကရိယာသောကလည်းမျိုးဝါးနဲ့အတူတူပါသူကမဟုတ်ဘူး။အဲဒီတော့ပြည့်တယ်။အဲဒီစိတ်တွေပဲလှည့်ပြနေတာပဲ။ဒီကနေ့ကြတယ်ဒီလိုပဲဒီကနေ့အာယုန်နေသင်ញင်းနဲ့သင်ញင်းနဲ့စိတ်ကြီးမရဏသန္တာဇောဆိုတာအဲဒီကြတော့၅ချိန်ဖြစ်တော့စိတ်ကအာနေသော၇ချိန်မဖြစ်ဘူးအဲဒီအချိန်ညော့သွားဒီကနေ့လာမဟုတ်သေးလူမျိုးဝါဖြစ်နေတဲ့အခါကာလတွေမှာလည်းအဲဒီလိုပဲ၇ချိန်မဖြစ်ဘူး၅ချိန်ပဲဖြစ်တဲ့ဇောကအာနေသောနောက်ကတရားယုံဖြစ်တရားယုံဖြစ်ပြီးတော့အဲဒီမှာသုရိစိတ်ဝင်စိတ်လေးတွေပေါ်တယ်ဝင်စိတ်တစ်ချိန်ဖြစ်နေတယ်ဖြစ်တယ်အဲဒီကြိပ်ပြီးနောက်တစ်ချိန်ကြည့်ရင်တော့ဘဝင်ချပြီးတော့သုရိတယ်လို့ခေါ်တယ်။ဒါအောင်နောက်ကဘဝင်တည်နေတဲ့ဒီသားလို့ရှိရင်တော့ဒါအောင်နောက်သုရိဆိုပြီးတော့ဒီလိုလဲကြည့်တယ်။ရုပ်ပုဂ္ဂိုလ်မှာဒါအောင်နောက်မကြဘူးဇော၅ချိန်ပြီးတာနဲ့ဘဝင်ကြပြီးတော့သုရိကြတော့ရှိတယ်ဒါအမျိုးဒီလိုနည်းနည်းပါးပါးကွဲတာလည်းရှိပါသေးတယ်။သဘောချင်းဘူးတူတူပဲဒီတိုင်းပဲ။သဘောအလုံးရဲ့သိဖြစ်စဉ်တွေကဒီတိုင်းစဉ်းစားလိုက်ရင်ပေါ်နေရတာ။သဘောပေါက်တော့ပါရင်နားလည်ပါလား။အဲ့ဒီတော့ဒီနေ့အသေးစိတ်ခွဲဖို့ရလိုလာတယ်။ဒီစိတ်ခွဲဖို့ရအစိမ့်ပိုင်းများတာကဇောကများလို့ဒီညတွေကသိနေကြတာဇောကိုရှိဥစ္စာတွေကဘယုတ်ထုတ်လာတယ်။ဇောဆိုတာဘယ်လိုအားလုံးဆိုကာမဇောကြီးတယ်မဲကုဇံဇောတွေရှိတယ်။ရေးကြည့်တာကတော့လူပုံကပုဂ္ဂိုလ်တွေပြီးနေတာကာမဇောတွေပြီးနေတာပါပဲ။မဲခုဇောတွေဆိုတာကဇံရတဲ့ပုဂ္ဂိုလ်တွေမှပြီးနေဇံမရတဲ့ပုဂ္ဂိုလ်တွေမှဒါကတော့မပြီးနိုင်ပါဘူး။ဒါကြောင့်ကာမဇောတွေပြီးဥစွာပြောတယ်ကာမဇောစိတ်များခေါင်းတက်။ကာမဇောစိတ်ဆိုတာ29ပါးရှိတယ်။ဣတုနာဒိန္ဒသုတ်30လို့ဆိုတာကသာသာဝဟာရသူ့ရောက်နေတဲ့30 29ခုပါပဲ။အဲဒါအကုသိုလ်က12ခု၊ကုသိုလ်က10ခုကရိယာကလည်းကုသိုလ်တော့ပဲ7ခုနောက်တစ်ခုလည်းပဲကရိယာတစ်ခုအပေါ်ပါလေကရိယာက9ခုအဲ့ဒါပဲအကုသိုလ်10နဲ့ကုသိုလ်7ခုနဲ့အပေါင်း20ကရိယာ9ခုဆိုတော့29ဒါပဲကာမဘုံအများကြီးဖြစ်နေတဲ့ဇောရီကဒါပဲမြင်ပြီးဇော9ခြင်းကြားပြီးဇော9ခြင်းတက်တက်စဉ်းစားပြီးဇော9ခြင်းဆိုတာတွေကဒီကာမဇော29ပါကြည့်ရပဲအဲ့ဒါတွေဖြစ်နေတယ်အဲဒီဇောတွေမှားရအောင်လို့လေအာကုသေမေသူတို့ရှိအပြည့်ကောင်းကျိုးပေးအာကုသို့ဇောက12ခုရှိသည်အောင်နာမှာ12ခုလည်းဝေဘာနာတယ်မှာကုသို့ဇောက10ခုရှိသည်အပြည့်ကိုလည်းပေးရသည်ကောင်းကျိုးကိုလည်းပေးရသည်အရှင်တိုင်းဟာကြည့်ပါဦးအာကုသို့ဆင်းနေကအပြည့်မကောင်းကျိုးကိုပေးသည်ဆိုရုပ်ပြီးပါဘူးကုသိုလ်ရှိခုကကောင်းကျိုးကိုပေးသည်ဆိုတော့အပြင်တိုင်းရှင်ပြီးတော့ကြွမယ်
ဒီထက်ကမှယောဇနာလည်းပါလိမ့်မယ်အရှင်တိုင်းအကုသိုလ်နဲ့အပြည့်ပေးပြီးကုသိုလ်နဲ့ကောင်းကျိုးပေးပြီးဒီလိုရှင်အရှင်တိုင်းဖတ်ပြီးတော့ယူရမယ်ဆိုင်ဆိုရမယ်အကုသိုလ်နဲ့ကုသိုလ်ရှိအပြည့်ကောင်းကျိုးပေးအကုသိုလ်အကုသိုလ်နဲ့အကုသိုလ်နဲ့ကုသိုလ်ရှိအပြည့်ကောင်းကျိုးပေးအကုသိုလ်နဲ့ကုသိုလ်ရှိအပြည့်ကောင်းကျိုးပေးဟုတ်အကုသိုလ်ဆိုတာမကောင်းသောအကျိုးပေးရတယ်ကုသိုလ်ဆိုတာကောင်းသောအကျိုးပဲကုသလနာဝိဇ္ဇာဒုက္ခဝိပါကလက္ခဏာကုသိုလ်ဆိုတာအပြစ်ကင်းတယ်သူဖြစ်နေတဲ့အခါလည်းအပြစ်မရှိဘူးကုသိုလ်သိရဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားနာတဲ့ကုသိုလ်တရားဟောတဲ့ကုသိုလ်ဘာမှအပြစ်မရှိဘူးဘေးကပုဂ္ဂိုလ်ကဲရဲစရာမရှိဘူးတန်ခြင်းစင်ကြယ်တဲ့စိတ်ပဲအဲအကျိုးလည်းပဲပေးလို့ရှိရင်အကျိုးပေးတဲ့အခါကျတော့အကြောင်းညင်သူကအကျိုးပေးအကြောင်းမညင်လို့ရှိရင်လည်းအကျိုးမပေးသေးဘဲနေတဲ့အခါလည်းရှိပါတယ်အကြောင်းညွှန်တဲ့အခါကျအကျိုးပေးတဲ့သိပညာလိုပဲသိပညာစိုက်တာပင်တိုင်းပြီးတာတော့မဟုတ်ဘူးသူကအကြောင်းညွှန်တဲ့အခါမှာပြီးတာစိုက်ပြီးပြီးရင်ပဲပြီးလိမ့်မှာတော့မပြီးဘူးသူကရင်းကျက်လို့ကြာဒီဥရုနဲ့သင်္သင်းမှာပြီးတာမရင်းကျက်သေးရင်ပြီးအောင်လို့ဘယ်နဲ့မှမတတ်နိုင်ဘူးရင်းကျက်ပြီမယ်လို့လည်းပဲကြာဒီဥရုမိုးတို့ရေတို့လေတို့သင်္သင်းမှာသင်မသိရင်သူမပြီးနိုင်ဘူးကိုယ်ရပါလေသာသာရင်လည်းမပြီးနိုင်ဘူးအဲဒါလိုပဲကုသိုလ်ကအကျိုးပေးတယ်ဆိုတာလေသူအကြောင်းညွှန်တဲ့အခါအကျိုးပေးတာအကုသိုလ်လည်းဒီတိုင်းပဲအကုသိုလ်လည်းအကုသိုလ်လည်းယူပေးတာမဟုတ်ကြောင်းညင်းတဲ့ကယူပေးတာကြောင်းမညင်းလို့အကျိုးမပေးသေးရင်မပေးဘူးလို့တော့မအောင်မရဘူးတနည်းတစ်ချိန်ကျသူကြောင်းညင်းတဲ့ကယူပေးဦးမှာပဲသူကအကုသိုလ်တွေကုသိုလ်တွေအကျိုးမပေးဘဲနဲ့လုံးဝအလိုလိုပျောက်သွားတာမရှိဘူးတဲ့အကုသိုလ်တွေရှိနေတဲ့အတိုင်းကုသိုလ်တွေမြှူဝဲနေလို့အကုသိုလ်ကယူပေးဖို့မရဘဲနေတဲ့ယူပေးပြန်လည်းပဲကြီးကြေကြေယူပေးဖို့တတ်တာကိုရတော့တော့ရှိတယ်လုံးလုံးတော့ပကြောက်မသွားဘူးအကြောင်းညွှန်တဲ့အခါကျရင်အကုသိုလ်ကထပြီးကျိုးပေးအကုသိုလ်ကအားကောင်းတော့ကျိုးပေးနေတော့လည်းကုသိုလ်ကအကျိုးမပေးဘဲနဲ့နေတာလည်းရှိတယ်။နောက်အကြောင်းညွှန်တဲ့အခါကျရင်ကုသိုလ်ကထကျိုးပေးတာပဲ။လုံးလုံးတော့ပကြောက်မသွားဘူး။အဲကြောင့်ကုသိုလ်တရားအကြောင်းညွှန်တဲ့အခါကျိုးပေးရင်ကောင်းကျိုးပေးတယ်။အဲသုသလအနဝိဇ္ဇဒုက္ခဥပါလက္ခဏာသုသလကုသိုလ်တရားတော်သည်အနဝိဇ္ဇဒုက္ခဥပါလက္ခဏာအပြည့်မရှိရင်ကောင်းကျိုးကိုပေးခြင်းသဘောရှိကုန်၏။ဒီမရှိတဲ့တရားအကုသိုလ်ပဲ။ကောင်းကျိုးပေးရတဲ့တရားအကုသိုလ်ပဲ။ကုသိုလ်ဆိုတာကောင်းကျိုးပေးရတယ်။အဲဒါကြောင့်ကုသိုလ်7ခုကကောင်းကျိုးပေးရသည်။ကောင်းကျိုးပေးရတဲ့တရားအကုသိုလ်ပဲ။ကုသိုလ်စိတ်7ခုရှိပြီ။အကုသိုလ်က12ခုရှိပြီ။မကောင်းကျိုးပေးရတဲ့အပြစ်ဆိုတာမကောင်းကျိုးပဲ။ဘာဝိဇ္ဇဒုက္ခဥပါလက္ခဏာဘာဝိဇ္ဇအပြစ်ရှိတယ်တဲ့အကုသိုလ်ဆို။သူဖြစ်တဲ့ကမကောင်းတာပဲရတာသိုးတဲ့စာများစားမိတယ်တော့အဲစားရတဲ့ကသူကပူစပ်ပြီးတော့ပူစပ်ခါပြီးတော့ခံရခဲ့တယ်နောက်လူနဲ့မတည့်လို့ရှိရင်အဲ့ဒီစားကစိတ်တော့ဖြစ်ပြီးတော့ဒုက္ခပေးတယ်မကြမ်းမှမှပြည်စီရတဲ့အကြောင်းမျိုးလို့ရှိရင်ဒီမင်းသိတဲ့ဒီသီရတဲ့အဲ့လိုပဲအကုသိုလ်တရားသူဖြစ်ကြတဲ့ကမသက်တာတော့သူပဲဖြစ်ကြတဲ့ကဝင်ဝင်ချင်းစောင့်နေဆိုတာသူသူရများလိုပဲလောဘဒေါသမောဟတွေနဲ့ဖြစ်ရတာကိုသူဖြစ်ကြတဲ့ကမကောင်းတဲ့တရားတွေညင်နွမ်းသွားတာပဲစိတ်တွေညင်နွမ်းသွားနောင်ကျိုးပေးတဲ့ကလည်းမကောင်းကျိုးပေးရတယ်ဒါကြောင့်အပြည့်ကောင်းကျိုးပေးအပြည့်မကောင်းကျိုးကိုပေးရသည်အကုသိုလ်တရားသိစိတ်ခုရှိသေးတယ်အခု12ခုရှိသေးအခု12ခုရှိအခု12အပြည့်မကောင်းကျိုးကိုပေးရသည်ကုသိုလ်ရှင်းကုသိုလ်စိတ်စိတ်ခုရှိသေးကောင်းကျိုးကိုပေးရသည်အဲဒါလို့မှတ်ထားရမယ်အခုသို့12ခုရှိတဲ့အောက်မှာအခုသို့12ခုကဝေဖန်ထားတယ်ကုသိုလ်စိတ်ရှိတဲ့အောက်မှာဝေဖန်ထားတယ်ဒီလိုကတော့အခုသို့နဲ့ကုသိုလ်အနာလေးတော့ခွဲယုံနေကြည့်တယ်အကုသဉ္စကုသိုလ်ရှိအပြည့်ကောင်းကျိုးပေးယဟန္တာမှာကိရိယာကိုးပြာကျုံးမပေးသ
ရဟန္တာမှာတော့ကရိယာခေါ်တယ်ကုသိုလ်စိတ်ခုကကုသိုလ်စိတ်မျိုးပါပဲရဟန္တာဖြစ်တော့ကရိယာလို့ခေါ်တယ်စိတ်ခုပါပဲဒါပေမဲ့လို့ဒီကရိယာတစ်ခုတည်းပူကြည့်ရတဲ့အောင်နာကြတော့ပါလိမ့်မယ်ပြုံပြုံးတဲ့ရဟန္တာများပြုံးတဲ့စိတ်ဆိုတာအမျိုးရှိတဲ့အတိတ်ဥပ္ပါခေါ်တယ်ပါဠိလိုအဲ့ဒီကရိယာတစ်ခုပါတဲ့ကိုယ်ဝိရှိတယ်သူကတော့အကျိုးမပေးရတဲ့တရားကောင်းတဲ့ဂျိုးလည်းသူဆိုတဲ့ဂျိုးလည်းမပေးဘူးကြရမယ်ယဟန္တာမကရိယာကိုးပြအကျိုးမပေးယဟန္တာမကရိယာကိုးပြအကျိုးမပေးသို ဖြစ်တဲ့ကရိယာစိတ်ဆိုတာကိုယ်ဝိရှိရဲ့သူကအကျိုးမပေးတဲ့သဘောတည်းကရိယာဆိုတာပြုမှုပြုမှုသာဖြစ်ပြီးအကျိုးမပေးဘူးပြုမှုများပဲအစ္စကပြုုံများပဲညာနာများမှာကိုယ်မူရာတွေပြုမှုဒီစိတ်ကိုယ်ကူတွေကတစ်ခုခုနဲ့ပဲများသောဖြင့်စစ်ခုနဲ့ပြုနာပါပဲဟိုဟာတိတုပ္ပအဲ့ဒါလေးပြုံးတာလေးတစ်ခုခြံထားပြီးတော့ညာနဲ့စစ်ခုနဲ့ပဲကုသိုလ်လိုပါပဲဂုရုရှင်တခါပုဂ္ဂိုလ်တွေမှာဒါနသီလစသည်ကောင်းသောမှုတွေပြုတဲ့အခါကုသိုလ်စိတ်ရှိမျိုးတွေကမျိုးမျိုးဖြစ်တယ်။ရဟန္တာမှာတော့အဲ့ဒီဒါနသီလစသည်ပြုတဲ့အခါမှာကရိယာဖြစ်တယ်ကရိယာဖြစ်ခုပဲမျိုးမျိုးဖြစ်တယ်။ရုံးမပေးတာဘူးလေ။သဘောအချင်းတော့အတူတူပါပဲ။ဂုရုရှင်တခါပုဂ္ဂိုလ်သင်္ကန်းလှူတဲ့အခါဖြစ်တဲ့ကုသိုလ်နဲ့ရဟန္တာမှာသင်္ကန်းလှူတဲ့အခါဖြစ်တဲ့ကရိယာသဘောအချင်းအတူတူပဲစိတ်အတူတူပါပဲ။ဂုရုရှင်တခါပုဂ္ဂိုလ်ဘုရားရှိခိုးတဲ့အခါဖြစ်တဲ့ကုသိုလ်စိတ်နဲ့ယန္နာပုဂ္ဂိုလ်ဘုရားရှိခိုးတဲ့အခါဖြစ်တဲ့စိတ်ဟာအတူတူပဲဟိုကအကျုံးပေးတာလို့သူကကရိယာလို့ခေါ်တယ်သဘောအချင်းတော့မတူဘူးဘာမှမတူဘူးအဲဘုရုရှင်တခါပုဂ္ဂိုလ်ပုဂ္ဂိုလ်ဟာကောင်းစေတော်စေရနာနဲ့သွားလာလှုပ်ရှားနေတယ်ယန္နာပုဂ္ဂိုလ်လည်းပဲသွားလာလှုပ်ရှားနေတယ်ယန္နာတော့ကောင်းစေတော်စေရနာမကောင်းစေတဲ့စေတနာရဲ့လို့မရှိဘူးကောင်းစေတဲ့စေတနာတစ်မျိုးလည်းပဲရှိတယ်အဲဒီမှာအဲဒီသွားတာလုပ်ကြမ်းတာအတူတူပဲအဲရဟန္တာတော့ကရိယာခေါ်တယ်ကျွန်းပေးတာလို့ပုရုဇဉ်ပုဂ္ဂိုလ်ကစိတ်ကောင်းလုံးကောင်းနဲ့ပြောဆိုတဲ့စကားတိုင်းစကားတိုင်းဟာကုသိုလ်စိတ်နဲ့ပြောတယ်ရဟန္တာပုဂ္ဂိုလ်မှာပြောဆိုရင်ပြောဆိုရင်ကရိယာစိတ်နဲ့ပြောတယ်ကရိယာစိတ်ခေါ်တယ်အတူတူပဲဒီစကားလုံးနဲ့ဒီသားမဲမတူရဟန္တာမဖြစ်ခင်ကဆိုပါတော့အနာဂမ်ဖြစ်နေအဲတရားဟောတယ်လုံးတိုင်းလုံးတိုင်းကုသိုလ်စိတ်ကြောင့်ဖြစ်တယ်ကုသိုလ်စိတ်နဲ့ဟောတာပဲအဲဒီလိုဟောနေရင်ပဲယ ahanan ဖြစ်သွားတယ်ဆိုပါတော့နောက်ပိုင်းဟောတဲ့တရားစကားတွေမှာကုသိုလ်မဟုတ်တော့ဥစရိယာနဲ့ဟောတယ်ဘာထူးလို့ဆိုစိတ်ဖြစ်ပုံရင်အတူတူပဲအတန်ထွက်ပုံနဲ့အတူတူဘာမှမတူဘူးယ ahanan ဖြစ်တဲ့အခါအတန်ကကြော့သွားတယ်ဘာဒီလိုမရှိဘူးအတူတူပါပဲမဟုတ်ဘူးဆိုတော့လေပုရုဇဉ်ပုရုဇဉ်သစ္စာဖြစ်နာငါဖြစ်တုန်းကဖြစ်တဲ့ကုသိုလ်တွေကအကျိုးပေးတတ်တယ်။ဒါနာဖြစ်ပြီးတဲ့နောက်ပိုင်းမှာတရားဟောပြောနေတဲ့စိတ်ကြစိတ်တွေကြောင့်ဘာအကျိုးမှတော့မပေါ်တော့ဘူးလား။အကျိုးမပေးနိုင်တဲ့သဘောရှိတယ်ဒါကြောင့်မို့ဒါနာမှာကိရိယာကိုရအကျိုးမပေး။ဒါနာမှာဖြစ်တဲ့ကိရိယာစိတ်ရကိုယ်ဝရှိသည်အကျိုးမပေးတတ်တဲ့သဘောတွေပဲတဲ့အဲ့ဒါဒီကအကုသနှစ်ကုသိုလ်ရှိဆိုတော့20 20နဲ့9ခုနဲ့ပေါင်းတာ29ပေါ့ဒါတခု30လို့ခေါ်တယ်30မှာတခုရော့နေတယ်ကာမဇောမျိုး29ဖြေရုပ်ပြေလာသေးတယ်ဒီကမြင်ပြီးရင်အဲလက်ခံစုံစားဆုံးဖြတ်ပြီးဇောကြည့်တယ်ဆိုတာဒီဟာတွေလူချင်းစရာကောင်းတယ်ဆိုရင်လောဘဇောဖြစ်မှာပဲဒီလိုစရာကောင်းတယ်မုန်းစရာကောင်းတယ်ဒေါသဇောဖြစ်မှာပဲညှိုးစရာကောင်းတယ်ဆိုလို့ချင်းတရားပြရားနဲ့ကုသိုလ်ဇောဖြစ်မှာပဲညာနာဆိုလို့ရှိရင်တော့ကရိယာဇောဖြစ်မှာပဲလားအဲ့ဒီဇောတွေဒါကြနေကိုရှိတယ်ဖြူရိုးကတော့ဖြူရိုးဖြစ်စဉ်နဲ့အသေးစိတ်ပြောနေမယ်ဆိုကြည်ကြီးပြောကြရှိပါတယ်။ဒါကြောင့်ဖြူရိုးကျေလာတယ်။ဆိုရမယ်ကာမသောမျိုးကာမသောမျိုး29ဖြူရိုးကျေလာတယ်။ကာမသောမျိုးကာမသောမျိုး29ဖြူရိုးကျေလာတယ်။ကာမဇောမျိုးကာမဇောမျိုး
စေကိုကြည်ရကျေလာသည်အဲဒါသောသူစဉ်ညာကာမသော29ခုတည်းကတစ်ခုခုကိုဆိုသည်ကုသိုလ်ဇင်ဆိုရင်အဲကုသိုလ်နဲ့အကုသိုလ်20တဲကတစ်ခုခုဖြစ်မှာပေါ့လောဘဒေါသမောဟဖြစ်တဲ့အခါအကုသိုလ်ဇောပေါ့ဒီလိုမျိုးပဲနဲ့ဆိုလို့ရှိရင်ကုသိုလ်ဇောပေါ့ဒါနာပိလာတွေစသည်ဖြစ်တဲ့အခါကုသိုလ်ဇောသောတာပန်တရားကနာဂံလည်းဒီလိုပဲသူအကုသိုလ်သူ့မှာတော့နဲသွားတယ်အကုသိုလ်12ခုမဟုတ်ဘူးယော့သွားတယ်ဒါတော့ပဲသူတယ်ကုသိုလ်ကတော့10ခုပါပဲညာနာပုဂ္ဂိုလ်စဉ်ကရိယာသောပုဂ္ဂိုလ်တွေကတခုဖြစ်ပြီးအဲဒီမှာပြုံးတဲ့စိတ်ကြီးကတခုရှိတယ်အဲဒါလေးနှုတ်ထားပြီးညာနာဖြစ်ခုကတော့လူလူပါပဲပုရုသေတ္တကတွေဖြစ်တဲ့ကုသိုလ်စဉ်မျိုးပါပဲအဲဒါကာမဇောဇု29ကိုရှိရပြောခဲ့တဲ့ဇောစိတ်သဆိုတဲ့ညာဖြစ်တတ်တဲ့စိတ်တွေလို့ဆိုလို့ရတယ်အဲဒါအကုသိုလ်စိတ်12ခုဆိုတာဘယ်လိုဟာတော့အကုသိုလ်အကုသိုလ်12ဆိုတာသေယုတ်ဘာပေါ်လဲလောရှိဒေါနှင့်မောလိနှင့်12အကုမီသာသာမြည်နေဆိုရင်လောဘမှုစိတ်ကဖြစ်ခုတယ်လောဘမူလရှိတယ်လောဘမြည်ရင်းရှိတဲ့စိတ်လောဘအရင်းခံရှိတဲ့စိတ်ဒေါသမူလစိတ်ဒေါသမူစိတ်ခေါ်တယ်ဒေါသအရင်းခံတဲ့စိတ်မောဟမူလစိတ်မောဟအရင်းခံတဲ့စိတ်အဲဒါဒေါလောဘမူစိတ်ဖြစ်ခုဒေါသမူစိတ်နှစ်ခုမောဟမူစိတ်နှစ်ခုအဲဒါသာဝဟာရနဲ့သာဝဟာရနဲ့မပြောခြင်းနဲ့လောဘစိတ်ဒေါသစိတ်မောဟစိတ်ဆိုလည်းပြီးပါတယ်ဒီလိုလည်းရတာပါလေလောဘစိတ်လောဘနဲ့ရှင်နေစိတ်ပေါ့ဒေါသစိတ်ဒေါသနဲ့ရှင်နေစိတ်မောဟစိတ်မောဟနဲ့မှရှင်နေစိတ်ဒါလည်းရပါလေအဲ့ဒါကတော့လူတိုင်းပြောလို့တယ်ဗျလောဘမူတို့ဒေါသမူတို့မောဟမူတို့ကသာဝဟာရတွေတိတိကျကျပြောဖို့တဲမလို့လောဘစိတ်ဒေါသစိတ်မောဟစိတ်ကတော့အာရတဲ့သံတတ်တဲ့ပုဂ္ဂိုလ်လည်းပြောနေတာပဲလောဘစိတ်ဖြစ်နေတယ်ဒီလိုလောဘများလောဘစိတ်ဖြစ်နေဒေါသစိတ်ဖြစ်နေတယ်လို့ပြောနေတာပဲဒါတော့လောဘစိတ်ကဖြစ်ခုဒေါသစိတ်ကနှစ်ခုမောဟစိတ်ကနှစ်ခုဟော7ခုဖြစ်သွားတယ်ဒါပဲအဲဒါဆိုရမယ်လောရှိဒေါနှစ်မောလိနှစ်ဆင်းနေအကုန်လောရှိဒေါနှစ်ဒေါနှစ်မောလိနှစ်ဆင်းနေအကုန်လောရှိဒေါနှစ်မောလည်းနှင့်မောလည်းတနည်းအကုန်မီတောရှိတောနှင့်မောလည်းနှင့်တနည်းအကုန်မီစိတ်ရှိခုဒေါသစိတ်နှစ်ခုမောလဲနှစ်ဆိုတော့မောဟစိတ်ကလည်းလောဘလိုပါပဲနှစ်ခုပဲလို့လဲတာတော့ပေါင်းမှဆိုတော့လူလည်းနှစ်ခုပဲလို့အဲဒါ7ခုရှိပြီအဲဒီ7ခုထဲမှာလောဘစိတ်ရှိခုကဘယ်လိုပြုခွဲရမလဲဆိုတော့ဝမ်းသာတဲ့စိတ်ကတစ်မျိုးဝမ်းမသာတဲ့စိတ်ကတစ်မျိုးဆိုတော့နှစ်မျိုးရသွားတော့ဝမ်းသာတဲ့စိတ်မှာလည်းဒိဋ္ဌိနဲ့စဉ်းစားတာတစ်မျိုးမစဉ်းစားတာတစ်မျိုးဆိုတော့ဒီကဝမ်းသာတဲ့စိတ်ကနှစ်မျိုးဖြစ်လာ။ဝမ်းမသာတဲ့စိတ်ကလည်းဒိဋ္ဌိနဲ့စဉ်းစားမစဉ်းစားနှစ်မျိုးဆိုတော့အလုံး၄မျိုးရပါ။အဲဒီ၄မျိုးထဲမှာအဲဒီ၄မျိုးထဲကစိတ်တစ်ခုတစ်ခုမှာတိုက်တွန်းလို့ဖြစ်တာလည်းရှိတယ်မတိုက်တွန်းမနဲ့သူ့အလိုလိုဖြစ်လာတာလည်းရှိတယ်။အဲသူများကတိုက်တွန်းလို့ဖြစ်တယ်။ကိုကအားပေးတိုက်တွန်းလို့ဖြစ်တယ်။တိုက်တွန်းမှုရှိလို့ဖြစ်တာလည်းရှိတယ်မတိုက်တွန်းမနဲ့ဖြစ်တာလည်းရှိတယ်၄ခုရှိတော့၈ခုရပါလား။ဒါပါပဲသူကဆွဲလို့လွယ်လွယ်ပါပဲ။သာရီနဲ့ကျန်းကန်နေဝါဟာရီနဲ့ဆိုတော့ဆက်တယ်။သောမနတာသဟဂုတ်ဒိဋ္ဌိကရတံဘယုတ်အသင်္ခါရိကစိတ်တခုအဲသောမနတာသဟဂုတ်ဒိဋ္ဌိကရတံယုတ်အသင်္ခါရိကစိတ်တခုဆိုတော့သာမတင်မှုတဲ့ပုဂ္ဂိုလ်တွေမှာဒါတွေအမှားရသိတဲ့ပမာလုံးမှတ်ထားရင်သူ့ဟာလဲလွယ်ပဲဝန်တာတဲ့စိတ်နဲ့ဝန်မတာတဲ့စိတ်ပါဆက်တယ်။ဘာမှမတူဘူး။လောဘဖြစ်တဲ့ကလိုချင်တဲ့စိတ်နှိမ့်တဲ့တာတဲ့စိတ်ကဝန်တာပြီးတော့ဖြစ်တာရှိတယ်ဝန်မတာမဲနဲ့ရိုးရိုးဖြစ်တာရှိတယ်။အဲ
ကိုယ်လိုရှိတဲ့အာယုန်တွေကိုယ်လိုရှိတဲ့တပြည့်စုံလုံးအကြောင်းမျိုးတဲ့အခါတွေမှာဝန်တာတာပေါ့ဝန်တာအာယံနဲ့နှိမ့်သက်တာမှုတွေဖြစ်တယ်ဝန်တာရဲ့လောဘစိတ်ကတော့အခါဒီအောင်ကြတော့ကိုယ်လိုတိုင်းကသိမ့်နေပြီဘေးကလည်းနှောက်ရှိအာနေတွေဖြစ်တော့နှိမ့်သက်တော့နှိမ့်သက်တာလာပဲဒါပဲမဲ့လို့ဝမ်းမြောက်ဝမ်းသာမကြည့်ဘူးအဲ့ဒါဥပ္ပဒါသာကိုခေါ်တယ်ဥပ္ပဒါသာကိုတည်းဥပ္ပဒါသာကိုဝမ်းသာတဲ့စိတ်ပါပဲ။အမှားလို့တော့ဝမ်းသာတဲ့စိတ်လည်းကြွားပါမယ်။ဥပ္ပဒါဆိုတော့စာလုံးဖြစ်။အဲဝမ်းသာတဲ့လောဘစိတ်စဉ်းစားကြည့်ပေါ့။ကိုယ်လောဘဖြစ်တဲ့အခါကျရင်ဒါဝမ်းသာပြီးဖြစ်သလားဝမ်းသာပဲဖြစ်သလားနှစ်ခုပဲခွဲလိုက်။ဝမ်းသာပြီးဖြစ်လို့ရှိရင်အဲ့ဒါစိတ်တစ်မျိုးပဲဝမ်းသာပဲဖြစ်တဲ့စိတ်တစ်မျိုး။တဏှာဝဟာရနဲ့စေသောမနာသာဟုတ်တယ်ဥပ္ပဒါသာဟုတ်တယ်လို့ခေါ်တယ်။အဲ့ဒါကတော့စာလုံးပဲ။ဘာမှမထူးဘူးဝမ်းသာတဲ့စိတ်နဲ့ဝမ်းမသာတဲ့စိတ်ဒါပဲမထူးဘူး။ဝဟာရပါဠိဝဟာရနဲ့ဗမာလိုပြောတာပဲနားတော့ပဲကျွဲတယ်သဘောတရားကတော့ဒါပါပဲဝန်ပြဝန်သာနဲ့နှိမ့်သက်ပါရနေတဲ့အခါသောမနသာသာကိုသိတယ်ဝန်သာတဲ့စိတ်ပါပဲဒါတော့ဝမသာပဲနဲ့ရိုးရိုးနှိမ့်သက်ပါရပြီးတော့နေတဲ့စိတ်ဒါဥပ္ပဒါသာကိုသိဝမသာတဲ့စိတ်ပဲဝမသာတဲ့လောဘစိတ်နှမျိုးခွဲထားတယ်ဝန်တာတဲ့စိတ်ကလည်းပဲဒိဋ္ဌိနဲ့ရှင်ပြီးဝန်တာတာရှိတယ်မရှင်ပြီးဝန်တာတာရှိတယ်ဒိဋ္ဌိနဲ့ရှင်တယ်ဆိုတော့ဒိဋ္ဌိတွေကမျိုးမျိုးရှိတာပဲပုဂ္ဂိုလ်သတ္တဝါကောင်အသက်ကောင်ရှိနေတယ်လို့ရှင်ပြီးတော့ဆိုရင်လည်းဒါအတ္တဒိဋ္ဌိရှိတာပဲအဲဒီအတ္တဒိဋ္ဌိရှိပြီးတော့ဝန်တာတဲ့စိတ်ဝမတာတဲ့စိတ်ဒီလိုရှိတယ်တော့သိပြီးရင်ဘာမှမရှိတော့ဘူးကုသိုလ်ကံမရှိအကုသိုလ်ကံမရှိကုသိုလ်ကံအကုသိုလ်အကျိုးမရှိတော့ဒီလိုယူရှိတဲ့ပုဂ္ဂိုလ်တွေမှာဝန်တာတာဝမတာတဲ့စိတ်တွေရှိတယ်အခုကာလအုံးမှာအဲယောဝါရသမားတွေနေပြီးရင်ဘာမှမရှိဘူးကုသိုလ်ကျိုးမရှိအကုသိုလ်ကျိုးမရှိသို့ယူဆတာလေအဲဒီလိုပုဂ္ဂိုလ်တွေမှာအဲဒီလိုယူရှိပြီးတော့နေတဲ့ပုဂ္ဂိုလ်တွေမှာဝန်တာတဲ့တော်မှုစိတ်တွေနှိမ့်သက်တာတဲ့စိတ်တွေရှိတယ်ဝမ်းမတဲ့တာနဲ့ကိုလူကတွေအောင်မြင်ဆမြောက်လို့ကိုလူရှိတာတွေပြည့်စုံလို့ဝမ်းမတဲ့တာနဲ့ပြည့်နေတာရှိတယ်အဲဒါဒိဋ္ဌိတာတန်မြုပ်စိတ်ခေါ်တဲ့သောမနတာသာဂုတ်ဒိဋ္ဌိတာတန်မြုပ်တဲ့ဝန်တာတဲ့ဒိဋ္ဌိနဲ့ရှင်တဲ့စိတ်အဲသူတို့မှလည်းတခါတရံကြတော့ဝမ်းမသာဘူးကိုယ်လိုတိုင်းကသိမ့်မပြေဘူးဘေးရန်တွေကြောက်ရရတွေစိုးရင်ရတွေဗာရညာတွေရှိနေတော့အဲဒီမှာနိစ္စတရားမှုတော့ပြည့်တာပဲအဲဒါဒိဋ္ဌိတာသံမြုပ်ဥပ္ပဒါသာကိုဒိဋ္ဌိတာသံမြုပ်စိတ်ခေါ်တယ်ဝမ်းမသာတဲ့ဒိဋ္ဌိနဲ့ကျင်ပြီးတော့ပြည့်တာအဲဒိဋ္ဌိနဲ့မကျင်မနဲ့ပြည့်တာကတော့ဘုရားဘာသာဝင်ပုဂ္ဂိုလ်တွေယုံနာတရားတွေလည်းသဘောပေါက်နေတဲ့ပုဂ္ဂိုလ်တွေအထူးအကျင့်တော့ဘုရားအရိယပုဂ္ဂိုလ်တွေပေါ်နေသောတာပန်ဗဒာဂံအရိယပုဂ္ဂိုလ်တွေဒိဋ္ဌိကမပါဘူးသူတို့ကြတာဘုရုရှင်လည်းပဲဝိပဿနာနဲ့ယုံနာတရားအနိစ္စဒုက္ခနာတရားတွေသဘောပေါက်နေတဲ့ပုဂ္ဂိုလ်ကတော့အတ္တဆိုရင်မပါဘူးသံဃာကြီးမရှိဘူးဘဝမရှိဘူးဆိုတဲ့အစွဲမပါဘူးအဲဒါမပါဘဲနဲ့ဝန်တာလည်းသိဝန်တာပြီးမြစ်သက်သာရနေကြည့်သောမနာသာဟုဒိဋ္ဌိကဝိပ္ပယုပဲသိတယ်နောက်ပြီးတော့ဝမ်းမသာပဲနဲ့ဖြစ်တဲ့စိတ်ရှိတယ်တခါတခါကိုယ်လိုတိုင်းကမပြည့်လို့ကြောက်ကြရလန့်ကြရဘေးရန်တရားရှိနေလို့အနောက်ချက်တွေရှိနေလို့ဝမ်းတော်မသာဘူးနှိမ့်သက်တာမှုတော့ပြင့်နေတယ်။အဲဒါအနှဥပိ္ပခာသားကိုဒိဋ္ဌိတဝေပြီးတော့ဒိဋ္ဌိနဲ့မြင်နေတဲ့စိတ်။အဲဒီလိုခွဲရမယ်။နောက်အဲဒီလိုဖြစ်တဲ့စိတ်၄မျိုးပါလဲ။တိုက်တွန်းလို့သူတော်ဘာကတိုက်တွန်းလို့ဖြစ်တာရှိတယ်။တချို့ကကိုယ်မဖြစ်တတ်ဘူးအာဟုလိုပဲမလို့။ညာပြောက်ပြီးလို့ဖြစ်တယ်။ညာမြောက်ပြီးတော့ဖြစ်တတ်တဲ့ဉာဏ်ဉာဏ်ရည်ဉာဏ်ကျိုးအဖတ်တူကားကိုအဲဖတ်တူကားဥစ္စာဘေးကပုဂ္ဂိုလ်ကမြောက်ပြီးလောဘပြောင်းလို့လူကျင်နေသမှုသာဝင်ဒါလေးကောင်းတယ်ပါဒါလေးအိတ်နေရကြတယ်မင်းနဲ့ကြောတယ်စသည်ဖြင့်ပေါ့တက်ကြည့်တယ်မဲ့အယုံဝတ္ထုပြောလို့ရှင်သူစတော့ကလူကျင်ရမှတ်မသိဘူးဘေးကနေမြောက်ပြီးတာနဲ့လူရင်းလာတော့ဒါတိုက်တွန်းလို့ဖြစ်တာဖြစ်စားတိုက်တွန်းလို့ဖြစ်တာအဲဒါတိုက်တွန်းမယ်နဲ့သူ့လိုလိုဖြစ်တာလည်းရှိတယ်။ကိုယ့်အကူပဲမြင်းမြင်းမြင်းတခါတည်းနှိမ့်သက်သားရတော့ကြောက်ပါ့။ကြားကြားချင်းတော့ကြောက်တာဒီလိုပဲရှိတယ်။အဲဒီတော့တိုက်တွန်းလို့ဖြစ်တာက၄ခုမတိုက်တွန်းမယ်နဲ့ဖြစ်တာ၄ခုဆိုတော့၁ခုပေါ့ဒါပဲ။အဲပထမရှိဦးစွာဝန်တာရာနဲ့ဝန်မတာရာစိတ်နှစ်ခုခွဲလိုက်။ဝန်တာတဲ့စိတ်တစ်ခုတည်းမှပဲဒိဋ္ဌိနဲ့ရှင်းတာမရှင်းတာနှစ်ခုခွဲလိုက်။အဲ့ဒီဒိဋ္ဌိနဲ့ရှင်းတာမှလည်းတိုက်တွန်းမှုရှိတာမရှိတာနဲ့ဘုရားမရှင်းတာမှလည်းတိုက်တွန်းမှုရှိတာမရှိတာကြွားလိုက်တော့ဒီကလေးခုရသွားတယ်။ဝမ်းမသာတဲ့စိတ်ကလည်းထို့အတူပဲဒိဋ္ဌိနဲ့ရှင်းတာမရှင်းတာနှစ်ခုကျွဲသွားတယ်။
ဒီနေ့စဉ်းစားမှလည်းတကြောင်မရှိတာမရှိတာမျိုးကွဲတယ်မစဉ်းစားမှလည်းအဲတကြောင်မရှိတာမရှိတာမျိုးကွဲသွားတယ်ဒီမှာ၄ခုပဲအဲဒါဝန်သာတဲ့စိတ်က၄ခုဝန်မသာတဲ့စိတ်က၄ခုလို့ပြောမယ်လောဘမှုစိတ်၄ခုရဲ့ဒီကဒုသမရှိဘူးအဲလောဘနှိမ့်သက်ပါရမှုနှိမ့်သက်ပါရမှုတွေဖြစ်လို့ရှိရင်အဲဒီ၄ခုတွေကတမျိုးမျိုးတော့ဖြစ်နေတာပဲဝန်သာဝန်မသာတစ်ခုခုဖြစ်တဲ့ဒီကြီးနဲ့ရှင်းမရှင်းဒီလိုတမျိုးမျိုးဖြစ်တဲ့တိုက်တွန်းမှုရှင်းမရှင်းတမျိုးမျိုးဖြစ်တဲ့အဲ့ဒါလောမှုစိတ်ဖြစ်ခုတဲ့အဲဆိုရမယ်ဝန်သာမသာဒိဋ္ဌိနဲ့ရှင်းမရှင်းတိုက်တွန်းမှုရှိမရှိပွဲလေပြီးဖြစ်ဤလောရှင်းမီဝန်သာမသာဒိဋ္ဌိနဲ့ရှင်းမရှင်းတိုက်တွန်းမှုရှိမရှိไว้เลยดีจิตที่ลอยขึ้นดีวนตามตาเสียทีเนี่ยชินมั้ยชินไตต้อมุชื่อมั้ยดีไว้เลยดีจิตที่ลอยขึ้นดีသံဘယုတ်သာသင်္ခါရိကအသင်္ခါရိကဆိုပြီးတော့လွယ်ကွဲထားပါတယ်အဲဒါတွေကတော့ပေါ်ရခဲ့တဲ့ဒီယုတ်ကတော့ဒေါသစိတ်နှစ်မျိုးပဲနှစ်မျိုးကတစ်မျိုးကသူများတိုက်တွန်းပေးလို့သုံးဘုရားကိုတိုက်တွန်းအားပေးလို့ဖြစ်တယ်တစ်မျိုးကတော့မတိုက်တွန်းမနဲ့လိုလိုပဲဖြစ်တယ်မှာတွေ့တွေ့ချင်းဒီဆိုစရာအုပ်နဲ့တွေ့တွေ့ချင်းဒေါသစိတ်ရှိတဲ့ယုံစရာနဲ့တွေ့တွေ့ချင်းယုံနေသူကခွဲရင်လည်းသူကလည်းအသိတွေတော့များသေးတယ်အဲအခုတော့အပြီးတော့မှခွဲထားတယ်နှစ်မျိုးပဲသူကတိုက်တွန်းလို့ဖြစ်တဲ့စိတ်ဆိုးတာကတကူမတိုက်တွန်းမနဲ့ဖြစ်လို့စိတ်ဆိုးတာကတကူမျိုးကြီးပါများသွားခြင်းနဲ့စိတ်ဆိုးတဲ့ဆိုမတိုက်တွန်းမနဲ့လိုလိုဖြစ်တတ်ပါလေမမြင်ကြတာတွေမြင်ရမကြားကြတာတွေကြားမတွေ့ကြတာတွေတွေ့ရအဲစိတ်ကူးတဲ့မှာမပေါ်ခြင်းနဲ့အာရုံရပေါ်စိတ်ဆိုးတာပဲစိတ်ဆိုးတာပဲစိတ်ဆိုးတဲ့ပုဂ္ဂိုလ်တော်သားကြီးရဲ့ပုဂ္ဂိုလ်များအကကောကောမစိတ်ဆိုးနေတာအားလုံးကကိုယ့်အကိုအဆင်မပြေတာနဲ့ကိုယ့်အကိုလည်းသိချင်းရင်ကိုတယောက်တည်းနဲ့သိချင်းရင်သိုးနေတာပဲလို့အဲ့ဒါမတိုက်တွန်းမနဲ့အလိုလိုဖြစ်တဲ့ဒေါသစိတ်ပဲများပါတယ်ဒါပေမဲ့တို့ပုဂ္ဂိုလ်ကသောသောကသိဆိုးမှမသိသေးဘူးဘေးကမြောက်ပြီးလို့သိဆိုးတယ်အေးမင်းဟိုလူကမင်းအမြဲတောင်းထိုးကြည့်သွားတယ်ဆိုရင်တော့သိဆိုးပြီးဇာတူကသတိမပြုလိုက်ဘူးခေါင်းကောင်းမယ်အောင်လို့သိဆိုးမှမသိဘူးကိုကမြောက်ပြီးတော့သိဆိုးရအောင်မင်းအညမခံနဲ့သူကဘယ်လိုပြောနေတာပဲกว่าဆိုရင်ဒီမှာသိဖို့လားမြောက်ပြီအဲဒီလိုဒေဝသိဆိုးစရာတွေပေါ်ပြီးလို့သိဆိုးလာတာတွေဒါတိုက်တွန်းလို့ဖြစ်လာတာဒီကုဟာကိုလည်းပဲသိဆိုးအောင်တိုက်တွန်းလို့သိဆိုးလာတယ်ပြည်တယ်ဒါကြောင့်တိုက်တွန်းမှုရှိမရှိတဲ့တိုက်တွန်းမှုတိုက်တွန်းလို့ဖြစ်တဲ့ဒေါသကတစ်မျိုးမတိုက်တွန်းမနဲ့လိုလိုဖြစ်တဲ့ဒေါသစိတ်ကတစ်မျိုးနှမျိုးတဲ့ဒေါသစိတ်ကနှမျိုးတဲ့ခွဲတာလေအဲပဋိကသံပြုဒေါသနဲ့ရှင်နေဆိုတာကတော့သံစေတနာမခေါ်ထားတာပါမှအတိတ်ပဲသူမရှိပါဘူးဒေါသဆိုတဲ့ကဒေါသနဲ့ရှင်ရမှာပေါ့သူကအင်းဒီတော့ဒေါမနတာသာဟုတ်တယ်ဒေါမနတာဆိုနှလုံးမသာမှုနဲ့တွဲဖြစ်တယ်တဲ့ဒီပြင်လည်းပဲနှလုံးမသာမှုနဲ့မတွဲတာမရှိပါဘူးနှလုံးမသာမှုနဲ့အကုန်လုံးတွဲတာကြီးတယ်ဒေါမနတာသာဟုတ်ဆိုတဲ့ဝိသုဒနာလည်းပဲစေတနာမခေါ်တာပါမှအကြောင်းမထူဘူးဆိုတော့ဒေါရမှုစိတ်မှာနှလုံးမသာမှုဒေါမနတာဝေဒနာနဲ့အမြဲရှင်တယ်ဆိုတာသိရရုံညပဲရှိတယ်အခုတော့ဒီမှာစိတ်နှမျိုးကွဲယုံများလို့ရှင်တော့တူတူလေးပဲအဲတော့မှုရှိတာမရှိတာနှစ်ပြားတော့ကဒေါသိတ်ကြီးတဲ့ဒေါသစိတ်ဆိုတာတိုက်တွန်းလို့ဖြစ်တဲ့စိတ်ဆိုးတဲ့ဒေါသစိတ်ကတစ်မျိုးမတိုက်တွန်းမနဲ့သူ့လိုလိုစိတ်ဆိုးတဲ့ဒေါသစိတ်ကတစ်မျိုးဒီနှမျိုးပဲတဲ့အဲဒါဆိုရမယ်တိုက်တွန်းမှုရှိတာမရှိတာနှစ်ပြားဒေါသိတ်ကြီးတိုက်တွန်းမှုရှိတာမရှိတာ
ပြာတော်စိတ်ကြီးဆိုသုတော်မူရှိတဲ့ဒေါသစိတ်တိုက်တွန်းလို့ဖြစ်တဲ့ဒေါသစိတ်မတိုက်တွန်းမနဲ့လို့ဖြစ်တဲ့ဒေါသစိတ်ကိုယ်ကတော့ဖြစ်တဲ့ကစဉ်းစားကြည့်ပေါ့တိုက်တွန်းလို့ဖြစ်သလားမတိုက်တွန်းမဖြစ်သလားများသောရင်မတိုက်တွန်းမဖြစ်တာများပါတယ်တိုက်တွန်းဖြစ်တာကနည်းနည်းပါးပါးရှိတယ်နည်းနည်းပါတိုက်တွန်းမနဲ့လိုလိုဖြစ်တာများနားပဲမဲ့ဒီတော့ဒီဒေါသစိတ်ကခွဲမယ်ဆိုရင်တော့ခွဲကြရတယ်အများကြီးရှိတယ်ဒီမှာတော့ဒေသနာကမခွဲကြဘူးဘုန်းကြီးကခွဲရအောင်ခွဲမှနားလည်မှလို့ဒေသနာတွေကလည်းခွဲခွဲကြတယ်ကောင်းတာပဲဘုန်းကြီးကအောင်းတယ်မခွဲဘူးမှအော်ဒီနှစ်ခုရဲ့ခွဲတာသူအစိတ်တွေအများကြီးရှိတယ်သူကဒေါသစိတ်ကအဲဒီလိုသူများတွေကိုရဲ့ကျင်တတ်ရှင်ပုတ်ရှင်စားပြီးချင်းဒီလိုဖြစ်တဲ့ဒေါသလည်းရှိတယ်ဒီလိုမျိုးပဲနဲ့ကိုယ်စိတ်ထဲမှာခံကြီးမခံတာဖြစ်နေတဲ့ဒေါသလည်းရှိတယ်အဲမခံကြီးမခံတာဖြစ်နေတဲ့ဒေါသကတော့ဒါကဒေါမနတာနှလုံးမသားတဲ့စိတ်ပဲနှလုံးမသားစိတ်မချမ်းသာဖြစ်ပြီးတော့နေတာကဒေါသစိတ်တွေပဲဒေါသမတင်ကြောင်းနှလုံးမသားတာပဲတင်ကြစိတ်မချမ်းသာတာပဲတင်ကြနေအဲစိတ်မချမ်းသာဖြစ်နေတဲ့ဒေါသစိတ်ကသူကလည်းနှစ်မျိုးပဲသူများကတိုက်တွန်းပြီးတော့စိတ်မချမ်းသာဖြစ်တာအလိုလိုစိတ်မချမ်းသာဖြစ်တာသူကနှစ်မျိုးပဲဒေါမနတာဒေါမနတာစိတ်ဒေါသမဖြစ်ဘူးဒေါသမဖြစ်ဘူးဒေါသမဖြစ်ဘူးဒေါမနတာစိတ်နှလုံးမသားတဲ့စိတ်အဲဒုံလို့ပြည်တာမပြည်တာဆိုတာနည်းပြီးပြီ။ခုနဒေါသစိတ်ကတော့စိတ်ဆိုးတဲ့စိတ်ကို။စိတ်ဆိုးတဲ့စိတ်စိတ်ပြက်တဲ့စိတ်အဲဒါကနှစ်ခု။ခုနှလုံးမသားတဲ့စိတ်သူ့ရတဲ့ဒီလိုပဲဒေါသစိတ်ကနှစ်ခုပဲ။ဝန်းနေတဲ့စိတ်။ဝန်းနေတဲ့စိတ်။သူလည်းနှလုံးမသားတာပဲဒါဆိုဗမာကဝန်းနေတယ်ဆိုတော့သူကတစ်မျိုးပဲ။နှလုံးမသားတာနဲ့သိမတူတာဘူးလို့ဆိုတာမျိုးပဲဝန်နေတယ်ဆိုတာကတရားတွေရောပြီးနားမှာဒါမကောင်းတာပဲဒါမှအကူအညီအဥစ္စာတွေအားငယ်ပြီးတော့ဖြစ်တဲ့စီဝန်နေတဲ့စီကဒါမှနှလုံးမသားတာမဟုတ်သေးဘူးလို့ဆိုတာသူနှလုံးမသားတဲ့စီလည်းဒေါသစိတ်ပဲသူလည်းပဲသူများကပေါ်ပြီးတော့နှလုံးမသားဖြစ်လာတာဝန်နေလာတာရှိတယ်ကိုယ့်အကူလိုလိုဝန်နေတာရှိတယ်နှမျိုးရှိတယ်သူကဝန်နေအောင်လို့ဝန်နေစရာလေးတွေပေါ်ပြီးပြောင်းတော့မြည်တယ်အဲ့ဒါပေါ်ပြီးတာနဲ့ကျိုးဝန်းနေရင်ပဲကားလည်းမျိုးရဲစိတ်တော်ရောက်ဆိုတော့သူကဝန်းနေတဲ့စိတ်ပြီးတော့ယွန်းတဲ့စိတ်ယွန်းတာလည်းနှလုံးမသားတာနှလုံးမသားတာပဲဒါပေမဲ့ယွန်းတာကသူကတမျိုးပဲယွန်းစရာဆက်စုပ်စရာတွေမြင်များကြတွေ့ရတော့ယွန်းကြတဲ့စိတ်ဖြစ်လာအဲ့ဒါနှလုံးမသားတဲ့စိတ်ပဲဒေါမနတာစိတ်ပဲဒါပေမဲ့သူကတမျိုးပဲနှလုံးမသားတဲ့တမျိုးဖြစ်နေအဲ့ဒါလည်းသူများကယွန်းအောင်လို့ပြောလို့ယွန်းတာရှိတယ်ကိုယ့်အလိုလိုယွန်းတာရှိတယ်ဒုညာအယွန်းလို့ပြောလို့ယွန်းလာလို့ရှိရင်လားတိုက်တွန်းမှုရှိတာပေါ့ကိုယ်လိုလိုဖြစ်နေတဲ့ဥစ္စာကတော့တိုက်တွန်းမှုရှိတာပေါ့တို့စတော့ပြီးတဲ့အစာတွေဘာမှမသိဘူးစပြီးနောက်မှမစားကောင်းတဲ့အစာတွေမစားကောင်းတဲ့အစာတွေစားနေရအစာတွေမဟုတ်တာတွေပေါ်ပြောလို့တို့အာန်ထွက်ကုန်တာတွေရှိတာကိုဒါကအကြောက်ဦးတယ်ပြောရတာတော့အဲဒီရက်ကဒီကောင်းတွေချက်ပြီးတော့ကြည့်ညကြီးကျားသားနေလို့ပြင်းတော့စကောင်းတော့မင်းကစရင်စပြီးတဲ့ခါကျတော့ဒါဒီဘာတွေတော့မေးတော့ဒါတွေကြီးကောင်းနေပဲဆိုတော့မှတခါလေအိုင်းတော့သူများပြောလို့ရှိတာစတော့သူကတော့မဖြစ်သေးဘူးဆိုတော့အဲ့ဒါယွံကြတဲ့စိတ်ဒီလိုရတယ်ရှိတယ်အဲယွံကြတဲ့စိတ်နောက်ပြီးတော့ကြောက်တဲ့စိတ်ကြောက်တဲ့စိတ်ကတော့ဒေါသပဲကြောက်တယ်ဆိုတော့ဒေါသအဲ့ဒါလည်းပဲကိုယ်လိုလိုကြောက်နေတာရှိတယ်သူများကကြောက်စရာပြောလို့ထောက်လို့ကြောက်အောင်လို့လို့ကြောက်လာတာရှိတယ်နှစ်မျိုးရှိတယ်ဒါလည်းဒေါသစိတ်ပဲအဲတိုက်တွန်းမှုရှိတာမရှိတော့သူနှစ်မျိုးတော့နောက်ပြီးတော့တကဣဒ္ဓမေသရိယလို့ရှိသေးတယ်ဣဒ္ဓတဲ့သူတစ်ပါးကောင်းသားချမ်းသာတာမနာလိုဘူးသူကမကြည့်ပွားခြင်းသူများကြည့်ပွားတာကြားလို့ချင်းကိုယ်ကပြီးမခံနိုင်ဘူးအဲဒါဣဒ္ဓခေါ်တယ်မနာလိုတာသူတော်ကကောင်းစားချမ်းသာတာကိုမနာလိုတာကိုယ့်ရဲ့ပါမနာလိုဆိုတာကိုအဲဒီလိုသူတို့ကကောင်းစားချမ်းသာတာကိုမနာလိုတဲ့စိတ်အ
အဲ့ဒါခေါ်တယ်အဲ့ဒါလည်းပဲဒေါသစိတ်ပဲဒါလည်းသူများကမြောက်ပေးလို့မလားလို့ဖြစ်တာကြည့်တယ်မမြောက်ဘဲနဲ့သူ့လိုလိုဖြစ်တာလည်းကြည့်တယ်မေစရိယဝန်တို့သာတဲ့ကိုပိုင်ပစ္စည်းလေးတွေကိုနဲ့ဆက်တာလေးတွေသူများနဲ့မဆက်ဆံခြင်းမူသူများမပေးခြင်းမူသူများမတိုင်းတွဲခြင်းမူမနိစ္စခြင်းမူအဲ့ဒါတက်ရှိတယ်မဲ့ဝုဒ္ဓပစ္စည်းတွေကိုကလေးညပြုထားတဲ့ဝုဒ္ဓပစ္စည်းလေးတွေသူများကင်မှဓမ္မသူများယူသွားမှခဏတစ်ပြုတ်ငှားရန်ကင်မှသို့ရင်နဲ့ကိုနဲ့ရင်းနှီးနေတဲ့လူတွေသူများနဲ့ရင်းနှီးနှီးဖြစ်သွားမှတဲ့အဲဒုညာနဲ့လည်းဖြစ်ဖြစ်ခင်ခင်ဖြစ်သွားမှလေသိုးရင်လည်းဒီလိုကဝန်တို့တော်ခေါ်တဲ့ဥစ္စာကိုမှကြီးပွားချမ်းသာနေတယ်လို့ဒုညာကြီးပွားချမ်းသာမှအလိုမရှိဘူးကိုတတ်သိတယ်လို့ဒုညာတတ်သိမှအလိုမရှိဘူးအဲဒါဝန်တို့တော်ခေါ်တယ်အဲဒါလည်းဒေါသစိတ်ပဲသူကလည်းခုနကဒီဆိုးတာမျိုးမဟုတ်ဘူးသူကတမျိုးပဲသူကလည်းနှလုံးမသာသာလည်းပါတော့ပါတာဒေါသလည်းပါတာသူကမထင်ကြဘူးဘာတင်ကြနေလို့ပဲဝန်တို့တော်ကထင်ကြတယ်အဲဒါမေသိရနောက်ပြီးတော့ကိုကုဆာဆိုစိတ်ကူပန္နာရှိသေးတယ်။ကိုမတော်သားတွေပြုမိကြလို့ပြောမိကြလို့ရှင်းအောင်နောင်ပြေဒီကြတွေးပြီးငါမှားတာနော်ဟိုဥစ္စာသွားလုံးပြီးမှားတယ်။ဒီဥစ္စာပြောမိတာမှားတယ်စသည်ဖြင့်ကိုကုဆာတွေပူပန်းနေ။ရှင်းမှပြရလိမ့်ရင်ဆိုပြီးပူပန်းနေ။အဲ့ဒါလည်းပဲပူပန်းတာပဲထင်ရှားတဲ့ဒေါသစိတ်ဆိုးစိတ်ပြည့်တဲ့သဘောမထင်ရှားဘူး။စိတ်နှလုံးမသားတဲ့သဘောကသိမထင်ရှားဘူး။အဲ့ဒီမှာစိတ်ပူပန်းတာပဲထင်ရှားနေ။ဒါပေမဲ့အဲ့ဒါလည်းဒေါသစိတ်ပဲ။အဲ့တော့ဒေါသစိတ်ကိုအသေးစိတ်ခွဲမယ်ဆိုတော့စိတ်ကြီးအများကြီးရှိတယ်သူကဒါပေမဲ့ဒေသနာက2မျိုးပဲခွဲတာ2မျိုးခွဲတာတော့မှားတာသက်တာတော့ဘုရားသမီးနှစ်ခုရှိပြီအဲသို့ပေမဲ့လည်းအသေးစိတ်လည်းပြီးတော့ပြီးတာမှခေါင်းကပြောတဲ့ဥစ္စာတွေအကုန်လုံးနှလုံးမသားတာနှလုံးမသားတာတော့ဝန်နေတာညွှန်ချတာကြောက်တာမနာလိုတာဝန်တို့တာစိတ်ကူပန္နာအဲ့ဓာရီကအကုန်လုံးသောတာစေကြည့်တဲ့ဗလာရီကညနှမျိုးစီရှိတယ်အဲဖြစ်သွားမယ်မောမှုစိတ်နဲ့မောဟစိတ်ညလွင့်ယုံမှားဒီနှစ်ပါးမှသာမောစိတ်ဤညလွင့်ယုံမှားဒီနှစ်ပါးမသာမောစိတ်ဤကျန်လွင်ယုံမှာဒီနှစ်ပါးမသာမောစိတ်ဤသိကြမယ်ဘုဒ္ဓစ္စသာကိုသိခေါ်တယ်ဒါကလောဘလည်းမပါဘူးဒေါသလည်းမပါဘူးမောဟသက်သက်နဲ့ဒါကပြန့်လွင့်ဘုဒ္ဓစ္စသာကိုသိပြန့်လွင့်တဲ့သိပါပဲယုံမားတယ်ယုံမားဆိုတာလည်းပဲလောကကြီးနဲ့ယုံမားတာရှိတယ်တရားနဲ့ယုံမားတာရှိတယ်နှစ်မျိုးရှိတယ်လောကကြီးနဲ့ယုံမားတာကိုတော့အကုသိုလ်လို့မပြောရဘူးဒါကတော့မောမှုသိလို့ပြောရဘူးဘာဖြစ်လို့တော့ဆိုနာရယဟနာပုဂ္ဂိုလ်လည်းမသိယုံမှဖြစ်မှာပဲယဟနာပုဂ္ဂိုလ်လည်းမသွားဘူးသေးတယ်လမ်းကြီးသွားလို့ချင်းဒီလမ်းကသွားရင်ကိုသွားခြင်းနဲ့နေရာရောက်မှာမဟုတ်ကြလေလားမဟုတ်ကြလေလားဒါယုံမှရှိရမှာပဲမသိမေးရတဲ့ယဟနာတွေမင်းတို့ဘိညာဉ်တွေပါလေရထားတဲ့ပုဂ္ဂိုလ်ချင်းဘိညာဉ်နဲ့ကြည့်လိုက်လို့ချင်းသိနိုင်တာလည်းတို့ရှိပါလေဒါလည်းအမှန်နိုင်နေမှာပါဒီဘိညာဉ်ကလည်းအဲတော့ယုံမှဖြစ်နေတဲ့ယဟနာပဲလူတယောက်ရဲ့နာမည်သူ့နာမည်ဘယ်လိုခေါ်ပါလိမ့်ဆိုတာလည်းပဲယန္နာအလိုလိုတော့မသိနိုင်ဘူးအဲဒီလိုလဲဘိညာဉ်နဲ့ကြည့်ရင်မြင်သိနိုင်တယ်နာမည်အဲသူ့အမေသေးသူ့နေရာဌာနသူ့ဆွေမျိုးတွေဒီဦးနဲ့ဒီဦးနဲ့ဘယ်လိုတော်ပါလဲဘယ်လိုသတ်ပါလဲဘယ်လိုပါလဲသာမယန္နာပုဂ္ဂိုလ်တွေမသိနိုင်ဘူးဘိညာဉ်နဲ့ဆိုရင်တော့သင်္သာစီမကြည့်မယ်သင်သိနိုင်မှာအဲဒါတော့ဒီလိုယုံမားမျိုးတွေကတော့လောကကြီးရနဲ့စပ်ပြီးယုံမားတာဒါကတော့မောဟစိတ်မဟုတ်ဘူးသူကတော့ဘောကနဲ့ဆိုင်တာမဟုတ်ဘူးကုသိုလ်တရားတွေတားမြစ်တာကနိဝရဏမျိုးလည်းမဟုတ်ဘူးကုသိုလ်တရားတွေဘာမှမတားမြစ်တာဘူးဒီရွာသွားတယ်လားဒီမျိုးသွားတယ်လားမသိယုံနဲ့တရားထုတ်ရအောင်ဘာမှအာဏာမရှိဘူးဘာမှမဆိုင်ဘူးလို့အဲလူနာမယ်မသိယုံနဲ့တရားထုတ်ရအောင်ဘာမှအနှောင့်အယှက်ဖြစ်တာမဟုတ်ဘူးဘာမှဆိုင်တာမဟုတ်ဘူးအဲတရားကြီးရနဲ့စပ်ပြီးတော့ယုံမှမှဝိသိကိစ္စခေါ်တယ်ဒါကြီးကြီးတယ်တရားနဲ့ယုံမှခြင်းတရားနဲ့ယုံမှခြင်းသံဃာနဲ့ယုံမှခြင်းမိမိအကျင့်သိက္ခာနဲ့ယုံမှားခြင်းအကျင့်ရပါခြင်းလေးကိုတရား
မြတ်စွာဘုရားဆိုတာဟုတ်မဟုတ်ပါမလားလွန်ခဲ့တဲ့နှစ်ပေါင်း1500ကျော်ကပေါ်ခဲ့တဲ့ဘောရမဘုရားဆိုတာအလုံးစုံကိုသိတယ်ကိလေသာကင်းတယ်ဆိုတာဟုတ်မဟုတ်ပါမလားလို့ဒီလိုယုံမှားတွေးတော့နေလို့ရှင်တာဝိသိကိစ္စတော့ယုံမှားပဲအဲဒီယုံမှားဟာမောဟသိတယ်ဒါပေမဲ့ဒီယုံမှားကမောဟသိမှမသိဘူးညာနဲ့ထင်တတ်တယ်ကိုယ့်အကောဘုရားပုဂ္ဂိုလ်တွေကဝေဘာနဲ့ဆိုတာဒါတွေပဲအဲဒီကပုဂ္ဂိုလ်တွေကမျက်စိမဲ့ယုံတာတို့ကမျက်စိမဲ့မယုံဘူးကျေပညာရင်းနဲ့ဤတော့ပြီးကိုယ်တိုင်အတွင်းမှာနာမကျွန်းနိုင်တဲ့ဆိုတဲ့ပုံစံတွေအခုကဒီလိုအရေးဝေဘာနဲ့သူကညာအောင်မင်းနဲ့ညာမဟုတ်တာယူမှာခေါ်တယ်ဒီစိတ်ကိစ္စပြည့်နေတာအဲဒါမောဟစိတ်တွေလေမောဟအကြည့်လေးလေးဒီလိုဝိသိကိစ္စတွေအများကြီးဖြစ်တတ်တယ်သူကတရားယုံမှားတယ်ဘုရားဟောထားတယ်မယ်တရားဖို့တရားနိဗ္ဗာန်တရားဒီနေ့သားတွေကြီးကြီးစီတယ်မယ်တရားဖို့တရားနိဗ္ဗာန်တရားဆိုတာရှိတယ်ဆိုတာဟုတ်မဟုတ်ပါမလားလောဘဒေါသမောဟတွေကြီးစီနေတဲ့သဟုံးမဟုတ်ပါမလားယုံမှား။မင်္ဂလာယုံမှားတဲ့တရားကျင့်သုံးပြီးတော့သောတာပန်တရားကအနာဂတ်ယဟန္တာဖြစ်တဲ့ကိလေသာတွေကိုပယ်နိုင်တယ်။လောဘဒေါသမောဟကိလေသာတွေအုံလုံးကျင့်နေတဲ့သုံးဖို့ဒီစိတ်တိုင်းကျင့်နေတဲ့သဟုံးမဟုတ်ပါမလား။ဒါယုံမှားတယ်။သူ့ပုဂ္ဂိုလ်ကမဟုတ်နိုင်ဘူးလို့လည်းသုံးပြပါတယ်။မပြင်းနိုင်ဘူး။လောဘဒေါသမောဟတွေကျင့်နေသော်မှာပြင်းနိုင်တယ်ဆိုတာအဲကိုယ်နဲ့နှိုင်းကြည့်တာကိုကို့မှာမကျင်းတော့ဘုရားလည်းဒီလိုမကျင်းဘူးဒီလိုနေမှာပဲဆိုပြီးတော့အောင်းမိတာအဲဒီတော့အဲဒီလိုယူမှာဘုရားတရားပန်းကဘုရားတိသာဖြစ်တဲ့ကိလေသာစိတ်တိုင်းကျင်းနေတဲ့သောတာပန်တရားကအနာကကိလေသာတွေအကုန်လုံးကျင်းနေတဲ့ယဟနာပုဂ္ဂိုလ်ဆိုတာတကယ်ရှိတာဟုတ်မဟုတ်ပါမလားအဲဒီကဒီအတက်ကနေပြီးတော့မျက်စိမိတ်ပြီးယုံလာတာများတယ်လေဟုတ်မဟုတ်ပါမလားဒီလိုယုံမှားတာကိုညာနဲ့တော့သူတယ်ဝေဘာကစဉ်းစားညာရောဆောင်ပြီးတည့်စားရတယ်လို့ပြောတာပဲဝိသိကိစ္စကဟုတ်တယ်ညာရောဆောင်ဆောင်ပြီးတည့်စားတယ်နောက်ပြီးတော့အကျင့်သိက္ခာတဲ့ဒီသီလအကျင့်သိက္ခာသမာဓိအကျင့်သိက္ခာပညာအကျင့်သိက္ခာအဲဒီအကျင့်သိက္ခာသုံးပါးနဲ့စပြီးတဲ့အကျိုးရှိတာဟုတ်မဟုတ်ပါမလားသီလကျင့်ရင်သီလဖြစ်တယ်ကောင်းကျိုးပေးတယ်ဆိုဟုတ်မဟုတ်ပါမလားအန္တိပါဒဝရမိသိက္ခာပဒံသမာရိယာမိကျင့်နေလို့ကောင်းကျိုးရတယ်ဆိုတာဟုတ်မှာမလားလူ့ကျင်နာကျင့်ရောက်တယ်လူ့ဘဝနာဘဝဖြစ်တယ်ဆိုဟုတ်မှာဟုတ်ပါမလားဒီလိုယူမှားတာကိုအဲ့ဒါဝိသိကိစ္စခေါ်တယ်ဒီတော့သမာရိအကျင့်ကျင့်လို့ဒီဝရဏကိလေသာတွေပယ်နိုင်တယ်ဆိုတာဟုတ်မှာဟုတ်ပါမလားပညာအကျင့်ကျင့်လို့ကိလေသာတွေကျင့်စင်နိုင်တယ်ပညာဖြစ်တယ်ယုံနာခန္ဓာတွေကိုပန်းချပြီးအနိစ္စဒုက္ခနာတ္တပြီးတယ်ဟုတ်မှာဟုတ်ပါမလားကိုယ်စိတ်ထဲကမှန်ရပြီးတော့သိကူးလို့သင်္ခါရီနဲ့ဒူပါရဲ့ဟုတ်မဟုတ်ပါမလားဒီလိုယုံမှားတာသင်္သိခာယုံမှားကြီးနောက်ပြီးတော့အတိတ်ဘဝအနာဂတ်ဘဝပြစ္ဆုတ်ဘဝဘဝပရိစ္ဆေသမုပ္ပါဒ်နဲ့စပ်ပြီးတော့လေယုံမှားဖြစ်တဲ့ကြည်အားဖြင့်လေးခုရှိတယ်ဒီဘဝကရှိခဲ့တယ်ဆိုတာဟုတ်လေသလားမဟုတ်လေသလားရှိခဲ့လေသလားမရှိခဲ့လေသလားရှိခဲ့ရင်ဘယ်လိုနေပါလိမ့်မလဲဘယ်လိုကောင်ဖြစ်လာခဲ့ပါလိမ့်မလဲဆက်ချက်ပြီးတော့စဉ်းစားနေနာယုံမှလည်းနောင်နာကဘဝမှလည်းဒီကဘဝသေးပြီးရှင်ဦးမှလည်းမရှင်ဦးမှလည်းဖြစ်လို့ရှိရင်ဘယ်လိုဘဝနေရာဖြစ်သွားမှာပါလိမ့်မလို့ယုံမှလည်းဒီပစ္စုပ္ပန်မှလည်းပဲအသက်ရှင်နေတဲ့အကောင်ရှိတယ်ဆိုတာဟုတ်လေသလားမဟုတ်လေသလားဘယ်လိုကောင်လေးပဲနေနေပါလိမ့်မလို့အတ္တကောင်လေးနဲ့စပြီးတော့စဉ်းစားနေအဲအသက်ရှင်နေတဲ့အတ္တကောင်လေးလို့မရှိဘူးအကြောင်းတရားအကျိုးတရားပဲရှိတယ်ဘုရားသခင်ကဖန်ဆင်းတယ်ဆိုတာမဟုတ်ဘူးအကြောင်းတရားအကျိုးတရားပဲရှိတယ်ဆိုတာဟုတ်မှာဟုတ်ပါမလားကောင်းလေးရတကယ်နာရှိနေတာလေဒါဘုရားသခင်ဖန်ဆင်းလို့တွေ့နေတာလေဒါစသည်ဖြင့်ယုံမှားပြိဿသမုပ္ပါယုံမှားတာအဲဒီယုံမှားအလုံးကြည်အားနဲ့စိတ်ထာနာကြီးတယ်အဲဒီစိတ်ထာနာနဲ့စပြီးယုံမှားကတော့ကိုကုသိုလ်တရားတွေတားမြစ်တယ်ဘုရားနဲ့စပြီးယုံမှားလို့ချင်းဘုရားစကားတွေဘာမှမယုံတော့ဘူးကြည့်ရောသွားရောတခါလဲဘုရားနဲ့စပြီးယုံမှားရင်လည်းဒီတရားကျင့်စရာမလိုသံဃာနဲ့စပြီးယုံမှားလို့ချင်းလည်းဒီသံဃာမျိုးရှိတယ်လို့မှသူမတင်ပဲဘယ်တရားအားထုတ်တော့မလို့ဒီလောက်သမားဒီညာကျင့်နေယုံမှားနေလည်းဒီကျင့်နေသူမကျင့်တော့ဘူးအဲဒီဘဝအကြောင်းနောက်ဘဝအကြောင်းပစ္စုပန်ဘဝအကြောင်းနေယုံမှားနေလည်းတရားသူကောင်းကောင်းအားမထုတ်နိုင်တော့ဘူးပရိစ္ဆာသမုပ္ပါအကြောင်းကျိုးများလားရှိတယ်ဆိုတာမယုံလို့ရှိရင်လည်းအဲယုံနာသင်္ခါရငြိမ်းနေအကြောင်းကိလေသာတွေငြိမ်းနေအကျိုးကိလေအကျိုးကံတွေဘဝတွေငြိမ်းသွားတယ်ဆိုတာသူယုံမှားမယုံတော့ပဲတရားကောင်းအားထုတ်တော့မလို့အဲ့ဒါကဝိသိကိစ္စကိုတော့နောက်ဝိသိကိစ္စပိုင်းကြမှာကထပ်ပြောအောင်မယ်သူကအရေးကြီးတယ်အဲဒီလိုယုံမှားတွေ့တော့နေတယ်သိတယ်အဲအခုမြို့ဗလာဘုရားဘာသာတွေကတော့ဒီလိုယုံမှားတွေဖြစ်သေးပါတယ်ငါဖြစ်သေးပါတယ်ဒီပြင်အခုဖြစ်ကာလမှာ
သူတို့ဝါရတွေစပေးတွေလိုက်စပြီးတော့ပုဂ္ဂိုလ်ကိုလည်းအချင်းကြည့်ပြီးတယ်ဒီညာရှိကြီးသိပ္ပံဒီညာရှိကြီးပါရဂုဆရာကြီးတို့သိကြမယ်သင်္ချင်သင်သွားတာအဲ့ဒီလိုပုဂ္ဂိုလ်တွေသိစဉ်းစားရတာယုံမဝိသိကိစ္စတွေဖြစ်နေတာသူကညာနေအောင်မင်းသာနဲ့ကြံ့ဉ်ယုံမှာဒီနှစ်ပါးမှာသာမောစိတ်ဤသို့အခုတို့စေနဘာသုံးသွားပြီနားလဲပါပြီနားလဲပြီတော့ဆိုတော့နားလဲပြီတချို့သင်းကျော်တွေပါလေကြည့်ပြီးတော့ဒါသာဒီလိုနားလဲတာမဟုတ်ဘူးဆိုတော့ဒီလောက်ပြန်သဘောပေါက်လာတာတော်တော်နည်းတယ်ခုခုကြီးရတာတွေမှတ်မိမယ်ဆိုရင်ဥစ္စာအမနာသုံးနေပြီဒီလောက်နားလဲပြီတော့တော်တော်မလွယ်ဘူးဥစ္စာအမနာသုံးနေပါပြီအခုတို့စေနဘာသုံးသွားပြီအဲ့ဒါဇောတွေဒီကဘဝင်စင်ရင်မြင်ပြီးလင်းထုတ်ပြင်လက်ခံတော့သုံးသာသုံးဖြတ်ဆိုတာကအဲ့ဒီကသုံးဖြတ်ချလိုက်ရင်လောဘပြအောင်သုံးဖြတ်သုံးဖြတ်တဲ့ဒေါသပြအောင်သုံးဖြတ်တဲ့ဝန်내အောင်သုံးဖြတ်တဲ့စသည်ချင်းပေါ်လို့ကြံ့လွင်အောင်ယုံမအောင်သုံးဖြတ်တယ်အဲသုံးဖြတ်လိုက်နောက်ကဇောတွေပြီးရအကုသိုလ်ဇောတွေဆက်နေခုအဲ့ဒီကလောသာတခါလဲခုနှစ်ချင်းဆက်ပြီးတော့ပြည့်နောက်တခါရုံပြည့်ငါဆက်တဲ့စိတ်ကူးကြံနေတဲ့အခါမှာလဲစင်ရင်ပြီးတာစင်ရင်တဲ့စိတ်ဖြစ်ပြီးရင်စင်ရည်စိကလောဘဖြစ်အောင်စင်ရည်စိကကိုလူချင်းပြန်နေတဲ့ဇာနေရယ်စင်ရည်နဲ့သိဆိုးဇာနေရယ်စင်ရည်နဲ့ဝန်နေဇာနေရယ်စင်ရည်နဲ့ယုံဇာသက်ဆုပ်ဇာနေရယ်စင်ရည်နဲ့ကြောက်ဇာနေရယ်စင်ရည်နဲ့နောက်ပြန်လွန်ပွဲနေရယ်စင်ရည်နဲ့ယုံမဖြစ်အောင်အဲ့ဒီဘက်ကနေပြီးစင်ရည်အဲ့ဒီလိုစင်ရည်လို့ကျင်တော့ကနေအကုသိုလ်ဇောတွေဆက်နေပြီးပြည့်လာတာနောက်တရားအောင်ပြည့်တာအကုသိုလ်ဇောတွေကြာသွားတော့နောက်ကုသိုလ်ဇောကအကုဆက်နေပြီးသွားပြီကုသိုလ်ပြည့်လာကုသိုလ်ဇောကပြည့်စုံပြီရဲ့ဝန္တာမတာဉာဏ်ရှင်မရှင်တိုက်တော်မူရှိမရှိကြွယ်လေပြီးပြည့်စုံပြီရှင်ဒီဘုရားမင်းတိုင်းပဲကုသိုလ်စိတ်ကဝန္တာတဲ့စိတ်ကြီးတယ်ဝန္တာတဲ့စိတ်ကြီးဘုရားရှိခိုးတဲ့အခါကာလဝမ်းမြောက်ဝမ်းသာတဲ့ရှိခိုးတဲ့အခါဝန္တာတဲ့စိတ်ပေါ့ဒီကိုနေကြမှုလည်းဒီကိုရရဝန်တာလည်းသိမှဖြစ်ဘူးဒီလိုလည်းဖြစ်တယ်ဝန်တာမတာသိနေမျိုးပဲဒီလိုကြည့်ရတဲ့ရဟန်းတန်ဃာတော်များဒီကိုတဲ့ခါနဲ့တခါတခါအာရဝန်မှန်နဲ့ဒီကိုတာကြည့်ရအဓိပ္ပာယ်တော့တခါတရားမှတွေ့ရတဲ့ပုဂ္ဂိုလ်များပုဂ္ဂိုလ်တို့နေရာနဲ့ဒီကိုတဲ့ခါအာရဝန်မှန်နဲ့ဒီကိုတာပေါ့ခဏခဏတွေ့နေတဲ့ပုဂ္ဂိုလ်ကတော့ဒီကိုနေကြမှုလည်းဒီကိုရရဝန်တာကတော့မဟုတ်ဘူးဒီလိုပဲကုသိုလ်တော့ဖြစ်သွားတာပဲဝန်မှန်တာပဲဥပ္ပဒါဥပ္ပဒါခေါ်တယ်လို့လည်းအဲ့ဒါသင်ကြားတယ်အလူရေးတန်းရေးတွေမှာလည်းပဲဒီလိုပဲလူကံပုဂ္ဂိုလ်ကြောင့်ဖြစ်ဖြစ်လူကြီးကသူတို့များများဖြစ်လို့ဒီဝမ်းမြောက်ဝမ်းသာနဲ့ဒီလိုမျိုးဖြစ်တယ်တရားတရားကြတော့လူကြီးကလည်းရိုးရိုးမှုလူကံပုဂ္ဂိုလ်ကလည်းသိမ့်မတူကြလို့အဲ့ဒီလိုသာနေတဲ့ကံဝမ်းမသာဘူးဥပ္ပဒါနဲ့ရှင်ကံသွန်တာလည်းသိဝမ်းမသာတယ်သိတဲ့ကူတော့နည်းနည်းကြည့်ရဲအဲဒီလားသောက်တည်ရမယ်ဒီတိုင်းပဲတခါတခါဝမ်းမြောက်ဝမ်းသာနဲ့သောက်တည်တခါတခါလည်းရိုးရိုးသောက်တည်ကြမှာသောက်တည်ကြတာဥပ္ပဒါနဲ့ဘာဝနာရှုမှတ်နေတဲ့အခါလည်းဒီတိုင်းတခါတခါဝန်တဲ့ဝမ်းမတတာနဲ့အားတဲ့ပြောရှုမှတ်နေတဲ့အခါဒီတခါတခါကျတော့ရှုနေကြမှန်းနေကြမှန်မှန်လေးရှိကိုဝန်တာမတာဖြစ်နှမျိုးညာခြင်းမခြင်းနဲ့ညာကလည်းပဲအနည်းငယ်ရှိတယ်နောက်တခါမှပြောမှနေပြီလေအင်းကတော့ပုံသွားညာကသံဃာရဲ့အကျိုးယုံကြည်တဲ့ညာရှိတယ်ဝိပဿနာရှုမှတ်တဲ့အခါယုံနာသင်္ခါရတွေသိတဲ့ညာရှိတယ်အဲဒါအဲ့ဒီညာနဲ့ရှင်တာရှိတယ်မရှင်မနဲ့ဖြစ်တာရှိတယ်လူများတိုက်တွန်းလို့ဖြစ်တာရှိတယ်မတိုက်တွန်းမနဲ့ဖြစ်တာရှိတယ်ဒါကွဲလို့ရှိရင်ဒီခုပဲဝန်တာတဲ့စိတ်ကညာနဲ့ရှင်တာမရှင်တာနှစ်မျိုးအဲညာနဲ့ရှင်တာကလည်းပဲတိုက်တွန်းမှုရှိတာမရှိတာနှစ်မျိုးမရှင်တာကလည်းတိုက်တွန်းမှုရှိတာမရှိတာနှစ်မျိုးဆိုတော့ဝန်တာတဲ့စိတ်က၄မျိုးရတာတို့ဒီဝန်မတာတဲ့ဥဒ္ဒေသစိတ်ကလည်းဒီလို၄မျိုးပဲဖြစ်ဖြစ်ရှိပါတယ်နောက်တစ်ခါကျမှပြောရစေနောက်တော့ပြောရရှိပါရဲ့အဲဒီကဝန်တာမတာဉာဏ်ရှင်မရှင်တိုက်တော်မှုရှိမရှိဘယ်လေဒီစေကြီးကုရှင်မီဝန်တာမတာဉာဏ်ရှင်မရှင်တိုက်တော်မှုရှိမရှိဘယ်လေဒီစေကြီးကုရှင်မီဝန္တာမတာဉာဏ်ရှင်မရှင်တိုက်တော်မှုရှိမရှိ
ဝဲလေပြီစိတ်ဤကုရှင်းနေကရိယာကလည်းဒီလိုပဲကုသိုလ်ဤအကျိုးကကုသလဝိဘက်ကုသိုလ်ဤအကျိုးဆိုတဲ့ဝိဘက်နောက်ကရိယာဆိုတာကတော့ယ ahanan ပုဂ္ဂိုလ်ဖြစ်လို့ကရိယာဆိုတဲ့ကုသိုလ်ဖြစ်ခုနဲ့အတူတူပါပဲပုထုရှင်သောတာပန်တရာဂံမှာဖြစ်လို့ရှိရင်ကုသိုလ်ဖြစ်ဖြစ်ခုလို့ခေါ်တယ်ယ ahanan ကကြတော့အဲ့ဒါအမှုကတော့မတူဘူးဒီလိုပဲအဲ့ဒါကုသိုလ်မခေါ်ဘူးကရိယာဆိုတဲ့ယုံမှုပေးတာလို့ဖြစ်ခုပဲအဲ့ဒါအတူတူပဲဝန်တာမတန်ညာရှင်မရှင်တိုက်တော်မှုရှိမရှိပွဲလေပြီးစိတ်ကူးရှင်းပြီးတော့ဝိဘက်ကလည်းရှင်းပြီးပဲကရိယာကလည်းရှင်းပြီးတိုက်မယ်အဲဒါဝိဘက်ကရိယာဤသူကမှတ်ပါစေကုသီတဲ့ဆိုစိတ်ကူးစီဆိုတော့စိတ်ကူးနဲ့လေးတက်ချောက်ဝါစိတ်ကူးနဲ့ပေါင်းတာအားလုံးစိတ်324ပေါ့အဲဒါသာဟိတ်ကာမကုသိုလ်ဝိဘက်ကရိယာသာဟိတ်ဟိတ်ရှိတဲ့တရားတွေတဲ့ကောအဲကုသိုလ်ကလည်းပဲယုဘအယုဘကုသိုလ်တွေမေဃကုသိုလ်တွေလည်းရှိလောကုတ္တကုသိုလ်တွေလည်းရှိတော့တာကာမကုသိုလ်ကာမကုသိုလ်ကာမဝိသကာမကိရိယာစိတ်7ခုစီ324ခုရှိအဲဒီ24ပါးပြီအဲဒီ24ပါးတဲ့ဝိဘက်ကိုနှုတ်ထားပြီးကုသိုလ်7ခုနဲ့ကိရိယာ7ခုကဇောပဲခုနကအကုသိုလ်7ခုနဲ့ပေါင်းရင် 28 ရှိသွားတယ်ဇောက29ကိုတခုတော့လိုသေးတယ်တခုကတော့နောက်မှဝင်သွားရဟနာများပြုံးတဲ့စိတ်ဉာဏ်နာမှရှိတယ်အဲဒါနောက်ပြန်ပြောရမယ်။အောက်ကအိတ်စိတ်ဆက်ဖြစ်ပါတဲ့မှာသုံးနာမှမှာသင်္ကေတကြာပြုံးရှင်တာဒီပြုံးရှင်တဲ့ဒီရဟနာပုဂ္ဂိုလ်ရဲ့ပြုံးရှင်တဲ့စိတ်လေဟာတိတုပ္ပါခေါ်တဲ့စိတ်လေးတစ်ခုရှိတယ်တတိယစိတ်။အဲဒါလေးတစ်ခုပါထည့်လို့ရှိရင်ကာမဇောမျိုး29ပြည့်ရွကျယ်လာပြီဆိုတော့သုံးသွားတယ်။အဲနောက်နာဂဝိနိနာဂဝိနိဉာဏ်မှာသင်္ကေတတစ်ခါဆုံးလို့သုံးရနေကြတော့ဘုရားသင်္ကေတသွားသင်္ကြန်ကနေပြီးတော့မြန်မာပြည်အဲဒီကနေညဟော73ရက်နေ့ပြန်လာပြီးခလေးရဲ့လောက်ွယ်နေကြတာမှဒီညဆက်ွယ်မှာဒီကနေ့တော့ဒီနေ့နဲ့အစားသတ်ပြီးတော့ညဝင်ပြီးတရားသိမ်းမှဒီနေ့ပြီးပါညနေဖို့၌သနုတ်တော်သူစုပွားများအထောက်အပ်တော်ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားဟောရသောကုသိုလ်တရားနာရသောကုသိုလ်ဝေယဝိသကုသိုလ်သတိတော်ဒီကောင်းမှုပေါင်းဤအဖို့ဘာကကိုသမီးရဖတော်အားမြတ်သေးဝေပါကုန်ဤမြတ်ဘေးဝေပါကုန်၏ဆွေမျိုးတို့အားမြတ်ဘေးဝေပါကုန်၏မြတ်ဘေးဝေပါကုန်၏ဒီရ၌ရောက်ရှိနေသောလူပရိသတ်နတ်ပရိသတ်အပေါင်းတို့အားမြတ်ဘေးဝေပါကုန်၏မြတ်ဘေးဝေပါကုန်၏လုံးစုံသောအတဝါအပေါင်းတို့အားမြတ်ပေးဝေပါကုန်၏မြတ်ပေးဝေပါကုန်၏သမီးဖတော်မှာစ၍လုံးစုံသောအတဝါအပေါင်းတို့သည်မြတ်ရကြ၍ကိုယ်စိတ်နှစ်ပါးတမ်းသာကြသည်ဖြစ်ပါစေကုန်သတည်း